Jini Tadhanaro Ni Natao Ngaya Ngaze Konakuni Goza Dagri Taundoya Konase Ngagu Tabu Dwe Lazan Sadoye Karehni Natao Saligu Ni Nalabai Sanaya Ni Nya Jesu Roshi Ega Mahabandita Mugo Siyaro Piyaji I Teya Thana Mandali Dai Patayin Jimyo Ne Myoma Yagwe Asi Yuma Yiluro Apwe I Tanepji Dhamma Bhuzaniya Akha Gala Bhatama Nya Dhamma Dhana Kudo Shemyapse Jado Ukhe Mao I Dola Lamo Ta Mao Ye Yan Ao Mao Ye Yan Nao Ma Pyong Le Mo Ta Nyi Mao Ye Pji Zong Ao Mao Ye Tura Ao Midhāzu āvīngālā tīyākwe Nīndakwa Dhamma Mīsvī Bāngtūrā Gāngdūmā Mandali Dāng Līvī Līyā Dvendarīndaṁ Nītāng Dō Mūjā Gāngdā Mīyāsvāphyā Amūshītā Arīyā Nūvīn Tāngārā Ashīntūmīyā Bāngdū ā Ūtī Pānsīnlīyā Mīyūmī Mīyūpā Lūjīmīmīyā ā Amūtā Yūī Lūrāṁ Pīlū ādā Dhamma Bhuzaniya Kala Akhadamaya Nai Diyaro Najwayao Lajado Yogi Duro Zimya Aalo Sayyi Chandaji Koyi Jamajim Jizong Zwane Uzindu Hopyo Pyatame Dissa Diyamyangu Nale Nanayinja Bazi Nare Atayinle Tijja Bazi Tire Atayinle Dibawa Dikhanda Masonja Gin Kodokha ku lesa ting'au Chinchan jugo guamya atok na inja bhaji Lu uzwa patama Medda bodha pilai pari No? Tisa diya dorugu hoja ya nai Tisa liba mya diya dorugu Sayamaku tayambu nyando myapshi Kurodai achuin me Todwin timye aumye no mubji Dadawa viniya abhaunu a Tissa yi i amyai siro rugu Taijuiro mubita do Maha garu naroshin Bhodan miyaswabhyashin guro miyaji i Kongdo chizuro Miyaswabhyashin guro miyaji Kaunzwa hoja soma romu geyui Soma romu di adai Laina jin saundo bogo abhaunu a Jinsang duro aliyao akhama lindo Aju jizu aturogu bizi dado Dhamman tiyaro miyadu yi kongdo chizu do Miyaswabhyashinkuro miyaji yi asong ama Dhamma didana dodo a Yani nebao natao ngaya ngaze kona kune dain dain Adunshi didan kai miyao asin asek Thinting Sangshau Dho Mugeja Gondho Tangang Tangaro Shintumya Abhaundo I Gondho Chizu Dho Nidakwa Uzen A Idhisa Liva Myatya Dho Rugu Kurang Le Naja Dishi Naiang Yogi Abhaunduro Gondho Ale Yakhu Gedu Tapham Jan Le Hobyo Nyoncha Pyata Naiang Nipi Lampya Tonten Soma Piro Mugeja Do Pawa Dabadu Kwelo Anisa Yautwa Javi Pshato Muita Phagin Jesu Shinni Muita Migin Jesu Shinji Do Iko Jesu Siyadakhin Pshato Muta Jesu Roshin Ega Mahapandita Mogo Siyaro Phyaji I Tila Gong Tamari Gong Pinyā gondō ā pūzō dō āpṣin lakāo, Jesu sato āpṣin lakāo. Udhīn miyamāo dō yane deyā nācvāyāo lājādō, Tāndarā i svīrō miyūrō apāunō ā, Jesu sato anīne hojā dvāme, Dhamma nidhanāyā, Dhamma pūzaniyā, Dhamma dāna kaumuk neibhānsu, Nalūtā dukhozītō. Kajani Dhyana Jaya Vlajado Yogi Bhangtura Gaundu Nindakwa
ပသိဉ္ဇီမျိုးနဲ့အတွင်မိတ္တိနေထိုင်ကြကုန်သောလူနတ်များစွာတတ္တဝါအပေါင်းတို့သည်ယနေ့ယခုမှစ၍ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုဆိုအပ်သောမကောင်းသောကာယကံမကောင်းသောဝစီကံမကောင်းသောမနောကံအာကုသို့တရားများမှဝေးစွာရှောင်ရှားနိုင်ကြပါစေ။ ကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဟုဆိုအပ်သောကောင်းသောကာယကံကောင်းသောဝစီကံကောင်းသောမနောကံကုသိုလ်ကံတရားများအစဉ်ပွားများအားထုတ်နိုင်ကြပါစေ။ဒီဘဝဒီခဏဒီသာသနာတော်နှင့်ကြုံတွေ့ကြိုက်ကလေးမှာတဘဝတခန္ဓာအတွက်မိစ္ဆာအာဇီဝဖြင့်လွဲမှားစွာအသက်မွေးခြင်းမှရှောင်ကျဉ်နိုင်ကြကုန်သည်ဖြစ်၍ သမာအာဇီဝဖြင့်ကောင်းစွာအသက်မွေးဝမ်းကြောင်းပြုနိုင်သောဗုဒ္ဓရဲ့သံဃောင်သမီးကောင်းများဖြစ်ကြပါစေ။ဒီတဘောဟာဒီတခန္ဓာဒီသာသနာနဲ့ကြုံတွေ့ကြိုက်ကလေးမှာလောကရဲ့အနစ်သာရသာသနာတော်ရဲ့အနစ်သာရဘဝရဲ့အနစ်သာရဟုဆိုအပ်သောသီလသမာဓိပညာတရားများကိုခိုင်မြဲသောသီလခိုင်မြဲသောသမာဓိခိုင်မြဲသောပညာပိုင်ရှင်များအဖြစ်နဲ့ နိဗ္ဗာန်မဲ့ဖို့ကိုမျက်မှောက်ပြုနိုင်အောင်အားထုတ်နိုင်ကြပါစီလို့ရှေးဦးစွာလေးစားစွာနဲ့မေတ္တာပို့သပေးလိုက်ပါတယ်နော်။ကဲအားလုံးဦးဇင်းတို့သူတော်ကောင်းတို့ဦးဇင်းတို့ယခုရရှိထားတဲ့ဘဝသည်တဲ့သာသနာဘဟုဆိုအပ်သောအကြမ်းမြင်မရှိတဲ့ အယံအဆိုင်ပုထုဇဉ်တို့ရဲ့ဘဝလားအကြမ်းမြင်ရှိသူတို့ရဲ့ဘဝလားသာသနာနဲ့ကြုံမကြုံသာသနာနဲ့ကြုံမကြုံဒါဖြင့်သူတော်ကောင်းတို့သည်သာသနာလွင်သားပိသအောင်ကြိုးစားကြဖို့လိုအပ်မလိုအပ်သာသနာနဲ့ကြုံမကြုံဒါဖြင့်သူတော်ကောင်းတို့သည်သာသနာလွင်သားပိသအောင်ကြိုးစားကြဖို့လိုအပ်မလိုအပ်သာသနာနဲ့ကြုံမကြုံနာပရတ္တဟိတုနာပုဒ္ဒမိတ်စေနာဒဏံရထံနာအိသေယအတ္တမေနာသမိတ္တိမတ္တနော သတိလဝပညာဝဓမ္မီကောတိယပညာရှိဆိုတာတဲ့မိမိအကြောင်းကြောင့်ဖြစ်စေသူတစ်ပါးအကြောင်းကြောင့်ဖြစ်စေမကောင်းမှုကိုမပြုရဘူး။ဟောပညာရှိသူတော်ကောင်းတွေမှန်ရင်မိမိကြောင့်ဖြစ်စေသူတစ်ပါးကြောင့်ဖြစ်စေဘာမလုပ်ရဘူး။မကောင်းမှုမပြုရဘူးတဲ့မကောင်းမှုကိုပြုခြင်းဖြင့်သာသမီး ပစ္စည်းဥစ္စာတိုင်းပြည်ကိုအလိုမရှိအာမကောင်းမှုကြောင့်ရရှိလာတဲ့စီးစိမ်ဥစ္စာသည်ချမ်းသာကိုပေးမလားဆင်းရဲကိုပေးမလားဆင်းရဲကိုပေးပါဘုရားမွန်မြတ်သောဥစ္စာလို့ခေါ်မလားယုံညံ့သောဥစ္စာလို့ခေါ်မလားမကောင်းမှုအတွက်သာသမီပစ္စည်းဥစ္စာကိုရှာဖွေကြမယ်ဆိုရင်ဒီပုဂ္ဂိုလ်တွေဟာ ပညာရှိတွေလို့ခေါ်ပါလားပညာမဲ့တွေလို့ခေါ်ပါလားဒါကြောင့်နဲ့နအိစေယအာဒံအာဒံမေနသမိတ္တိမတ္တနောသာသမိပစ္စည်းဥစ္စာတိုင်းပြည်ယာတုစီးစိမ်မှန်သမျှကိုမကောင်းမှုဖြင့်အလိုမရှိအာဟုတ်ပါလားမတရားမှုဖြင့်မိမိဤပြည့်စုံမှုကိုအလိုမရှိရာ ဒီလိုမကောင်းမှုကိုမပြုတ်ဘဲနဲ့တမာအာဇီဝနဲ့ဘဝကိုတည်ထောင်နိုင်တဲ့ပုဂ္ဂိုလ်မှသီလရှိသူတမာဓိရှိသူတရားရှိသူလို့ဆိုရမယ်လို့မြတ်စွာဘုရားကမိန့်မှာတော့မူထားတယ်နော်ဒီနေ့ဖေဖော်ဝါရီ12ရက်ပါနေ့ဤကြောင်စုနေ့အဲပြည်တော်စုနေ့ဆိုတော့မှတ်မှတ်ရရပြောရရင် လွတ်လာရေးရတာဘယ်လောက်ကြာလဲ။ဟမ်။ဟာလောက်ကြပါဦး။မမသာသာရှိကြတယ်နော်။အဲ့တော့နှစ်ပေါင်း 60နဲ့6နှစ် 68နှစ်ခရီးတည်းရောက်နေပြီမြန်မာနိုင်ငံကြီးပြီလား
Bi dong su ni do phit de ni bi la hau bi ni ao ma lo lou lo Mandalay ga dakarama ri ga la pi do taya bwa pin de kle lu nge le ri bo atin tin ga khun yi de bi dong su ni ne bo chou mwe ni taya yet ko taya bwa pi ba Eri dua debi dulu lungi eri dia najen ni, ingat baby dua bi, najen yang pada ini laja, no? Ero aku, uzeng hari ni turagau nu dua, ingat dulu nikke, tadakan niba sura sebazuri hotare tega, ta seita we, seikau si de web, no? Sekarang pesisibu hajar eh daya digo suhtar eh, tega ni biro beri hana tau sura, daya masuk yudde pukuri pia, apa masuk yudde? Loga mana daya suyudu so biro le si dulu, daya masuk yudu sura le si ne, dukho bodhana mubaro. Loga ma phaya pwen la ra chanda bo la sinye bo la. Loga du loga da tatawa miya dwe chanda jang sinye jang miya swa phaya di sinye zi lu lu phaya phye pwen la ra la chanda zi lu lu pwen la ra la. Kao ma bhi. Dukha tatama didana miya swa phaya ye soma daya rori chana ya jindi turo gondu dwe sinye zi jen la chanda zi jen la. Dukha tangata dhammaki lavi. Tangata miyaswabhyaya dhabeta tawakari. Dhammaki nyinyochi. Palo chi. Tangata sure, tanga sure sakalonguga. Dhammak gohi tangolu sotara. Dhammaka nyinyoya. Palo am. Bane niya, belu niya, dukha tangata dhammaki, yasa bhyaya dhveta dhavakari ninyo chinha le dukha chanda jaume, hokula, bane niya, Bana niyam. Lumya nere surai. Ninyo de surai. Aman yulu. Ayat tau po ninyo de. Era chana jang la sinye jang. Peyai po ninyo de. Kobo wa po ninyo de. Lengmo kao po ninyo de. Ni lo ni ni dah, eh? Ni le surai canda dah la, ni le surai kongju pi dah la, panen ni ya. Dukha tangkata tamagi, tamak tangkata surai adai bega ni nyuci, panen ni ya mula sur. Miasa apa ye? Songma gu, teni tenyo ten lain na cintau ni ma tangga, kau bula? Eri ni nyuci gu maya ye. Durangu ni ejin surawo, chanda ejin surawo, lumiao ejin surawo. Lihat mana? Ni nyuci nyawa ni na ti, ni ime. Malu kan? Ati ati zaman ni nyu ni jaya, bapa dah nama pisya cakap. Dah cakap tak sejaja surah sekarang. Turagaunu sima, sekaun nalungaun, teyagaun ni, ati di keiaun ni jaya. Turagaun ni je, ni re time ni ma, bama biasa napsi si aja. Tila ne biasa undah, tamari ne biasa undah, pinya ne biasa undah, tila tamari pinya ne nyinyut ni re time ni ma. Bapa biasa nama, siapa? Kau seno Eropa, Yahudi, Lumiore, Madu, Jerman, Biente, Italy, Sasi, Spain.
တယောက်တယောက်အမျိုးနွယ်ချင်းမတူကြပါဘူးဒါပေမဲ့သူတို့မှာတူညီတဲ့သီလတူညီတဲ့သမာဓိတူညီတဲ့ပညာတွေရှိကြတော့ဘယ်တိုင်းပြည်ကိုဘလို့သွားသွားငြိမ်းချမ်းလိုက်တာဘာပြဿနာမှမရှိဘူး no problem လားမှတ်ပုံနေလည်းမဖြစ်ဘူးအဲစင်းလည်းမတိုင်ရဘူးဘယ်နေရာမှာလမ်းစင်ရောက်ရတယ်လည်းမရှိဘူးတားထားတဲ့ gate လည်းမရှိဘူးဟုတ်ပလားဟဲ့ချမ်းသာငြိမ်းအေးစိတ်လည်းငြိမ်းအေးနေတယ်ဘာမှပူပင်ကြောင်းကြမရှိညီညွတ်ချင်းဖြင့်တည်ငြိမ်းအေးခြင်းဆိုတာငြိမ်းချမ်းခြင်းကိုရမယ်ဟုတ်ပလားဟဲ့နှစ်ချမ်းသာခြင်းနှစ်ကဘာဖြစ်လဲစိတ်လည်းချမ်းသာတယ်ကိုယ်လည်းချမ်းသာတယ်စိတ်ကလည်းလွတ်လွတ်လပ်လပ်ပေါ့ပေါ့ပေါ့ဘယ်သူဘယ်သူကိုမှကြောက်ရွံ့ထိတ်လန့်တုန်လှုပ်နေစရာမရှိဘူးဘောပါလားစိတ်ချမ်းသာကိုချမ်းသာဆိုတာတရားဓမ္မဖြင့်ညီညွတ်နေမှတရားသောတိုင်းပြည်တရားသောလူမျိုးတရားကိန့်အောင်နေတဲ့ပုံကိုယ်တွေဖြစ်အောင်အသီးသီးသီလသမာဓိပညာနဲ့ပြည့်စုံနေကြမှစိတ်တက်ခွန်အားတွေပြည့်ဝမှညီညွတ်ချင်းရှိမယ်ညီညွတ်မှငြိမ်းချမ်းမယ်ငြိမ်းချမ်းမှချမ်းသာမယ်ဟုတ်ပလားချမ်းသာခြင်းရဲ့နောက်မှာတတ္တရရတာကလွတ်မြောက်ခြင်းဘာဖြစ်လဲစိတ်မှလည်းအနှောင်ဖွဲ့မရှိဘူးရုပ်မှလည်းအနှောင်ဖွဲ့မရှိဘူးလွတ်လွတ်လပ်လပ်ပြောနိုင်ဆိုနိုင်သွားနိုင်လာနိုင်ဘယ်တော့ချမ်းသာမလဲဆိုတာစဉ်းစားကြည့်ဟုတ်ပလားဟဲ့အဲ့တော့ဦးစင်ကဒီနေ့ပြည်တော်စုနေ့မှာအထူးဟောခြင်းတဲ့တရားကတရားမဆုတ်ယုတ်ကြပါစေနဲ့လို့ပြောခြင်းလားဘာလဲလဲမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသာဝတိပြည်ဇေတဝန်ကျောင်းတော်မှာသတင်းသုံးပြီးသကာလနေတော့မှာမြတ်စွာဘုရားရှင်ရဲ့သာသနာတော်မှာအင်္ဂသာဝကကြီးဖြစ်တဲ့လက်ရတော်ရန်ဣရတဲ့ယပညာယဣရတဲ့ပုဂ္ဂိုလ်ကြီးဘုသူတို့အရှင်သာရိပုတ္တရာသူ့ကိုဘယ်သူကုန်သူအဖြစ်ဘလို့ခေါ်လေးရှိလဲဆိုတော့ဓမ္မသေနာပတိအရလေအယတာစကားနဲ့ပြောရင်တရားစစ်သူကြီးပေါ့ဟုတ်ပြီနော်ဒါကသူများတွေကဘွဲ့ပေးထားတာမဟုတ်ဘူးဘွဲ့သူဂုံသူတစိတ်တွေကတ်ထားတာလည်းမဟုတ်ဘူးတရားနဲ့ပတ်သက်လာရင်မြတ်စွာဘုရားပြီးရင်ပညာအရာမှအထူးချွန်ဆုံးပုဂ္ဂိုလ်ဖြစ်တဲ့အတွက်တရားဓမ္မတွေကိုတွန်သင်ပြနိုင်တယ်လမ်းညွန်ပြနိုင်တယ်ရှေ့ဆောင်ပေးနိုင်တယ်ဆုံးဖြတ်ပေးနိုင်တဲ့အစွမ်းတတ္တိတွေနဲ့ပြည့်စုံဖို့သူ့ကိုဓမ္မသေနာပတိတရားလိုက်စစ်တိုက်နေတဲ့လူမဟုတ်ဘူးရှင်းလားဘုကေမင်းတို့အစိုးရတွေကတရားဟောနေတဲ့ဓမ္မကတိကတွေတောင်းမှတရားနဲ့စစ်လိုက်တိုက်နေတဲ့ထင်ချင်းထင်သေးတာဟုတ်ပေါ့ဟုတ်ပလားဓမ္မသေနာပတိဆိုတာတရားနဲ့စစ်လိုက်တိုက်နေတဲ့လူကိုပြောတာလားမဟုတ်ဘူးတရားဓမ္မတွေကိုဖြန့်ဝေပေးနိုင်တယ်မျှဝေပေးနိုင်တယ်ဆုံးဖြတ်ပေးနိုင်တယ်ဟုတ်ပလားဟဲ့ဒါကြောင့်သူ့ကိုဗာပြောတော့ဓမ္မသေနာပတိအဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးမအားလရဲ့နေတော်၎င်းသို့မဟုတ်ပင်ပန်းနေတဲ့နေတော်၎င်းဒီလိုပေါ့လေအကြောင်းမျိုးမျိုးကြောင့်မြတ်စွာဘုရားတရားမဟောရင်ရှင်သာရိပုတ္တရာတရားဟောလို့ရှိတယ်အလဲကြပေါ့လေရှင်သာရိပုတ္တရာဟောတဲ့နေ့ရှိတယ်ရှင်အနုယုတ်တာဟောတဲ့နေ့ရှိတယ်ဟုတ်ပြီနော်ကေထာဒီနေ့မှာမြတ်စွာဘုရားရှင်ရဲ့ကိုစားအရှင်သာရိပုတ္တရာကိုရောမြတ်ကြီးကဆုံးမတယ်ငါရှင်တို့ယဟန်နေကိုဆုံးမတယ်လောကမှာတရားဆုတ်ယုတ်သူတရားဆုတ်ယုတ်သူလို့ရှိတယ်တဲ့ပါတယ်လေတရားဆုတ်ယုတ်ခြင်းရှိသူတရားဆုတ်ယုတ်ခြင်းရှိသူဆိုတာလည်းရှိသလိုတရားမဆုတ်ယုတ်တဲ့လူတရားမဆုတ်ယုတ်တဲ့လူဆိုတာလေရှိတယ်ပုဂ္ဂိုလ်ဘယ်နှမျိုးရှိလဲတစ်ကတရားဆုတ်ယုတ်တဲ့ပုဂ္ဂိုလ်နှစ်ကတရားဆုတ်ယုတ်ခြင်းမရှိတဲ့ပုဂ္ဂိုလ်ပုဂ္ဂိုလ်ဘယ်နှမျိုးအဲ့ဒါမင်းတို့မှတ်ရမယ်တဲ့ဘယ်ပုဂ္ဂိုလ်ဖြစ်အောင်လုပ်ရမလဲတရားဆုတ်ယုတ်ခြင်းမရှိတဲ့ပုဂ္ဂိုလ်ဖြစ်အောင်လုပ်ရမလဲလောကမှာဆုတ်ယုတ်ခြင်းတကဆုတ်ယုတ်ခြင်းထဲမှာဘယ်ဆုတ်ယုတ်ခြင်းဟာကြောက်เสียအကောင်းဆုံး
Loka ma nyinjian jie ma shi. Nyinyo chie ma shi, nyinjian jie ma shi, chanda jie ma shi, lum yao chie ma shi de. Aya de ta de, a longo lai bi le la ji lai ba. Ba so yong ni lo le. อีอีซีซีนาเนาะอีอีซีซีนาจิနိုင်ငံရေးပြောနေတာမဟုတ်ဘူးဟုတ်ကလားဘဝတစ်ခုတို့တက်ဖို့ဆုပ်ယုပ်ဖို့ကုသတော်ကောင်းတို့လူဘဝကိုရမရရမယ်လူပီတအောင်လူအဆင့်တန်းမီအောင်မြင့်မြတ်တဲ့လူဖြစ်အောင်ဘာနဲ့နေမှာ လူစင်တန်းမီဖို့လဲဘာနဲ့နေရတရားမဆောင်တဲ့ပုဂ္ဂိုလ်ကငွေဘလောက်ချမ်းသာချမ်းသာဒီပုဂ္ဂိုလ်အဆင့်မီတယ်လို့ပြောလို့မရပါဘူးဗျာတိလာမရှိသမာဓိမရှိပညာမရှိတဲ့ပုဂ္ဂိုလ်ပတ်စံကြိုက်တဲ့လောက်ချမ်းသာလူတန်းဝင်ပြီလို့ပြောလို့မရပါဘူးဗျာကျင်းရတယ်နော်ရာထူးကြီးကျင်တဲ့လောက်ကြီးတိလာမရှိသမာဓိမရှိပညာမရှိဒီပုဂ္ဂိုလ်ဟာလေးစားတိုက်တော့လူအဆင့်တန်းမီတဲ့ပုဂ္ဂိုလ် ဖြစ်နိုင်သလားလူတကာလေးစားတဲ့ပုဂ္ဂိုလ်ဖြစ်သလားဖြစ်ပါဘူးဗျာဒီတော့အားလုံးဘာမဆုပ်ယုပ်ဖို့လို့လဲဖြစ်ပါဘူးဗျာတရားဆုပ်ယုပ်နေတဲ့တိုင်းပြည်တရားဆုပ်ယုပ်နေတဲ့လူမျိုးတရားဆုပ်ယုပ်နေတဲ့ဘာသာသာသနာအားလုံးပြည့်စုံဖို့ပဲရှင်းသလားရှင်းပါဘူးတရားကိုးစီကိုးစီတရားဆုပ်ယုပ်ကြပြီဆိုရင်နံပါတ်1ပြည့်ပြားမှာကညီညွတ်ချင်း ပါပြမယ်အနာကဘေးတွေမှာမြတ်စွာဘုရားရှင်ကိုရိုမြတ်ကြီးတန်ဃာတွေကိုဆုံးမထားတာရှိတယ်ပထမကအဲ့ဒီအနာကဘေးကိုဟောဖို့ဒါပေမဲ့အတိတ်ပဲအကောက်တွေလွဲကြမှာဆိုတဲ့အတွက်အသက်ရှင်ဆုံးတဲ့တတော်ကောင်းတို့အတွက်အမှတ်သားဓာတ်ဆုံးတရားကိုဒီနေ့ပြည်တော်စုနေမှာဦးဇင်ဂျေဇူးပြုတယ်လို့မှတ်ပါအဲ့တော့ဓမ္မဆုပ်ယုပ်သွားတဲ့ပုဂ္ဂိုလ်ဓမ္မဆိုတာ တရားမှာတတော်ကောင်းတို့သိအပ်တာကအတူချုံပြောရင်လောကရဲ့အနှစ်သာရလောကရဲ့တန်ဖိုးအရှိဆုံးအရာတရားတွေဟာသီလတရားတမာရီတရားပညာတရားပြန်ပြောတရားတရားဆိုရင်ဒီစံ၃မျိုးနဲ့တိုင်ရမယ်သီလဆုပ်ယုပ်ရင်ဒါဘာဆုပ်ယုပ်တာတရားဆုပ်ယုပ်တာတမာရီဆုပ်ယုပ်ရင်ပညာဆုပ်ယုပ်ရင်ဟော တရားဆိုတာသီလတရားပြည့်ပြားနေပြီဆိုရင်အဲ့ဒီတိုင်းပြီဖျို့ဖျက်ဖြစ်တော့မယ်အဲ့ဒီလူမျိုးတွေအောက်တန်းကြတော့မယ်အဲ့ဒီသာသနာကွယ်ပြောက်တော့မယ်ရှင်းလားသာသနာဆိုတဲ့နေရာမှာအခုဗုဒ္ဓမြတ်စွာရဲ့သာသနာရှိမရှိရှိပါတယ်အခုမြတ်စွာဘုရားရဲ့သာသနာဆိုတာဖျားရဲ့အဆုံးမှာမြတ်စွာဘုရားရဲ့ဗာလဲအဆုံးမှာတရားတွေဟာ မြတ်စွာဘုရားကတီထွင်ကြံစပြီးတော့ဖန်တီးထားတဲ့တရားတွေလားဘယ်လိုတရားမျိုးတွေမလီဘုရားဘာသာတွေဖရာတရားတွေဟာဖရာတီထွင်ထားတာလားဟုတ်ပါဘူးဗျာဖရာဖန်တီးထားတာလားဟုတ်ပါဘူးဗျာဒါဖြင့်ဘယ်လိုတရားတွေလောကတဘာဝအမှန်တရားပြော ဒေရှာမတ်နော်ဗုဒ္ဓဘာသာတွေဗုဒ္ဓဘာသာတွေအရေးကြီးပါတယ်မြတ်စွာဘုရားရဲ့တရားဆိုတာဗုဒ္ဓဘာသာဝင်တွေအတွက်မှန်တဲ့တရားလားလောကအတွက်အမှန်တရားလားဗုဒ္ဓဘာသာကိုယုံကြည်သည်ဖြစ်စေမယုံကြည်သည်ဖြစ်စေကိုးကွယ်သည်ဖြစ်စေမကိုးကွယ်သည်ဖြစ်စေလောကအမှန်တရားရကောင်းတာလို့ရင်ကောင်းချိုးပေးမယ်ဒေရှာဖြစ်ကောင်းတာလို့ရင်မကောင်းတာလို့ရင် အကြောင်းကောင်းမှအကြောင်းမှန်မှအဲ့ဒါဗုဒ္ဓဘာသာအတွက်မှန်တာလားလောကရတစ်ခုလုံးအတွက်မှန်တဲ့တရားလားဒါကြောင့်လောကအမှန်တရားဆိုတာဘယ်တော့မှကွယ်ပြောက်ရိုးထုံးစံမှတ်ထားရှင်းသလားမြတ်စွာဘုရားတရားတော်တွေဟာလောကအမှန်တရားဖြစ်တဲ့အတွက်လောကအမှန်တရားသည်ပျက်စီးရိုးထုံးစံမရှိဘူးသို့တော့ ဖျားပွင့်ရင်အဲ့ဒီအမှန်တရားတွေသိတယ်ဖျားမပွင့်ရင်ဟောအခုတို့တော်ကောင်းတို့ဖျားနဲ့မတွေ့ရင်ဒီလောကအမှန်တရားတွေသိနိုင်ပါမလားအဲ့တော့မြတ်စွာဘုရားပြောထားတဲ့လောကအမှန်တရားတွေကိုယုံကြည်သူ
ကိုယ်ွယ်သူစိက္ကတ်သူမရှိရင်ဒီသာသနာဘာဖြစ်မလဲကွယ်မှာမပြတ်ဘူးရှင်းလားသဘောပါသလားဟုတ်တော့သာသနာကွယ်သွားရင်လောကအတိတ်ပဲရှိပါဦးမလားရှိပါဘူးအနှစ်သာရရှိပါဦးမလားအဲ့တော့နောက်ထပ်တို့ရဲ့မျိုးဆက်ဒီနောက်လာမဲ့ generation တို့ပမာလူမျိုးတွေကိုကိုယ်ွယ်ရမယ့်အားထားရမယ့်အဖြစ်နဲ့ထားပြခဲ့ကြမလားအကောင်းဆုံးကိုယ်ွယ်ရာတွေကိုလက်ဆင့်ကမ်းနိုင်အောင်ကြိုးစားမလားကိုယ်ွယ်ရာကိုယ်ွယ်ရာဆိုတာကိုယ်ွယ်စရာယရဏဘာနှပါလဲပါတယ်လေဘုရားယရဏယရဏဘာနှပါအဲ့ဒီယရဏ 3ပါးကိုယ်ွယ်စိက္ကတ်တဲ့ပုဂ္ဂိုလ်ပညာရှိများအတွက်လောကရန်ကိုယင်ဆိုင်ရမယ့်အင်အားတွေဟာဘာတွေလဲ။ဒါကြီးကြည့်သား။ဘုရားဘာသာတွေ။ကိုယ်ွယ်ရာရှာထားတယ်ဆိုတာကိုယ်ွယ်အားထားရာရှိဖို့ရှာတာ။ဟုတ်ပလား။အားထားရာဆိုတာလောကရန်နေကြုံကြိုက်လာတဲ့အခါ ဘာတွေနဲ့ယင်ဆိုင်မလဲဘလို့ယင်ဆိုင်မလဲဆိုတာမြတ်စွာဘုရားရဲ့လမ်းညွှန်မှုတွေရှိမရှိရှင်တို့အတွက်အားထားရဘာလဲလို့မင်းယင်လောကရန်ကြုံဖျားကယ်ပါလို့လို့မရဘူးရမလားဖျားကအုံဖတ်ဆိုကယ်မလားမကယ်ရင်ဘေးရင်ဆရာစီပြေးဟင်ဘေးရင်ဆရာရေရာခြေပေးလိမ့်မလေး ရရကောင်းမင်းလောင်းဖြစ်ဆိုပြီးရရနဲ့အုပ်ချုပ်နေတဲ့ရှင်ဘုရင်တွေရှိတာအများကြီးပဲရလားရရကောင်းလို့ဒီမင်းနေမပြုတ်တာလားဟင်ဟုတ်လားအော်တော့မယ်နော်ကျုပ်ကဒါဖြင့်ဘိုးဘောင်ဘုံမင်းကောင်းနာကကျတော့ကိုယ်ွယ်ဆရာတွေကအများကြီးပဲဝိဇ္ဇာ 1100ပေါက်နေတာမဟုတ်ဘူးဗမာပြည်က ကဲမဲ့လူသားမရှိတာကိုယ်ွယ်စရာတွေတော့တပုံးကြီးပဲမင်းကြီးပဲကိုပဲနှစ်ပါး38ပါးအမှနောက်တစ်ပါးပါထည့်လိုက်ဟိုကောင်းနေကြံသေးတယ်38ပါးလုံးသဘောပါလားရလားပဲလိုလုံးပဲလိုလုံးပါအားကိုကြပါလေ အမလေးဖရာတရားတန်တာအဲ့ဒါကိုလေးလုံးမကွဲကြလို့ဒုနိုင်ငံဒုသာသနာနော်ဖယိုဖယဲဖြစ်နေတာပြည်ထောင်စုနေညီညွတ်စီကျင်လိုက်တာဦးစင်းကလေဒဂုံတာယာကြီးနဲ့တွေ့ဦးတယ်သေသွားရှာပြီဆရာကြီးဆရာကြီးဒဂုံတာယာဆိုတာငြိမ်းချမ်းရေးခေါင်းဆောင်ကြီး ငြိမ်းချမ်းရေးကိုအမတန်လိုလားတဲ့လူသားတအုပ်ပေါ့အဲ့တော့ငြိမ်းချမ်းရေးအတွက်ကုလသမဂ္ဂမှာအဖွဲ့ဝင်လို့ပြီးတော့တောင်စူးစားခဲ့တာအဲ့တော့မျက်စိမမြင်ရှာတော့သဘင်ဖြူကြီးနဲ့တခါနဲ့အောင်ပန်းကသူ့တူမအိမ်မှာနေတယ်ဦးဇင်းတို့သွားတွေ့တယ်လေးစားသမှုနဲ့ဦးဇင်းနဲ့ဘယ်ကလာခဲ့တာလဲကျုပ်ရန်ကုန်ကလာတာပေါ့ဗျာငြိမ်းချမ်းရေးအတွက်လာဖျားမေးတာတွေ့တော့ဒီအခွန်းမှမေး โอ้สิทธิ์แท้มาสู้ตัวเลยอ๋อตีกันนี้นี่บีกูเตยตัวชาเมสิแลไม่เห็นတော့ဘူးသူ့လက်ကလေးไก่တော့อีเสร็จသူ့စိတ်แท้มาဒီตะคุนเนี่ยဒီตะမျိုးเนี่ยရှိชาဘာမှမမေဘူးအရှင်ဖျားအခုจั่วလာတာငြိမ်းချမ်းရေးအတွက်လားတဲ့ဒါပေါ့တကာကြီးရဲ့လို့တရားလဲဟောတယ်ဆိုတာလောကငြိမ်းချမ်းရေးအတွက်ပါလို့ဆိုတော့လုံ့ဝအူစင်းရဲ့တဲ့ဥစင်းတို့ကရင် ကဲမှာပဲတပည့်တော်တော့မမီတော့ဘူးထင်တယ်ဟုတ်ပါတယ်မမီရှာပါဘူးဆရာကြီးဆုံးပါပြီဟုတ်ပြီနော်လူတိုင်းရဲ့ကိုယ်စီကိုယ်စီနှလုံးသားထဲမှာတကယ်ငြိမ်းချမ်းရေးကိုတန်ဖိုးထားကြမယ်ဆိုရင်မညီညွတ်စရာသဘောပါလားအဲ့တော့လောကမှာငြိမ်းချမ်းရေးအတွက် တကယ်ဗရာဏထားရမယ်တရားဘာလဲ။ဘာတွေပြည့်စုံမှငြိမ်းချမ်းမှလဲဆိုတဲ့အဖြေကိုဒီနေ့ထုတ်ရင်
ตัวเราก็รู้ด้วยคืออาโกยาโกเย็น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 เปียเปียตาตาปั่นปั่นไนไนมาเปียไนจ้ะล่ะฮะอาโกเปี่ยวหนีลูกสุดะอภิชั่วดิตะเกณฑ์ตัวเราก็รู้อาโกยาเมเตียดิพญาแลบ่ฮู้เตียแลบ่ฮู้ตางาแลบ่ฮู้เข้าไปเนาะบ่ฮู้ลูกเปียว่าดิลูกพญาเกรอมูบาเตียเกรอมูบาตางาเกรอมูบาลุ่นนี่ลูกไม่อยากฮู้ တကယ်အားကိုးရမှာကမြတ်စွာဘုရားဆုံးမထားတဲ့လောကအနစ်သာရတွေရှိမရှိရှိပါတယ်အဲ့ဒီတရားတော်တွေကိုပြန်ကြည့်အနစ်ချုပ်လိုက်တော့သာသနာပနယဘာတွေလဲလို့မေးရင်သီလသာသနာတမာတိသာသနာပညာသာသနာပြန်ပြောရှိပါတယ်သာသနာတမာတိသာသနာပညာသာသနာအဲ့ဒါကိုပဲတစ်မျိုးပြန်ပြောရင်သီလတရား သမာဓိတရားပညာတရားလောကကိုစောင့်ရှောက်နေတဲ်တရားဘဏ္ဍပါလေလောကကိုတီချောင်ထားတဲ့တရားကလည်းသုံးပါလောကကိုတီဆောက်ထားတာနဲ့ဒီသီလသမာဓိပညာနဲ့တီဆောက်ထားတာပဲဟုတ်ပြီနော်အခုလူဘုံနတ်ဘုံမြမဘုံအတိအသိမရှိဘူးလားရှိပါတယ်ငရဲဘုံတိရိစ္ဆာန်ဘုံပြိတ္တာဘုံသူတကယ်ဘုံမရှိဘူးလားအဲ့ဒါတွေကဘာကွာဟနေသလဲမေးရင်သီလအစင်တန်သမာဓိအစင်တန် ပညာအစင်တန်ဒီနေ့ခုခင်ဗျားတို့တရားနာပိဋကထမကိုယောက်ျားမိမ္မရှူလားရှူပါဘူးဘာကွာနေလဲတိလသမารီပညာပဲရှင်းလားယောက်ျားကတိလပြတ်မှမိမ္မဖြစ်မှာသဘောပါလားမိမ္မတို့ရဲ့ဖြောင်းမတ်တဲ့တိလတွေနဲ့တခါတည်းမိမ္မကောင်ပီတအောင်ကြည်ကြံခဲ့ရင်အစင်မြင့်ပြီးယောက်ျားဖြစ်မယ် ဒါအတူကျုံပြောတာနားလည်ခြင်းတော့စာရီတဲ့ဖတ်မရရင်အချိန်ရလာမေးလိုက်အရှင်းပြတယ်သဘောပါလားတိလအစင်တန်မြင့်တဲ့ပုဂ္ဂိုလ်ကဘုန်းကံရှိတဲ့ယောက်ျားဖြစ်တယ်တိလအစင်တန်ပြပြခဲ့ရင်ကာမေသူမိစ္ဆာစာရကံသာကျူးလွန်လိုက်တဲ့ယောက်ျားတွေနောက်ဘဝမိမ့်မဖြစ်လျာဘဝမိမ့်မဖြစ်အဲ့ဒါမိမ့်မဖြစ်လာရခြင်းအကြောင်းရင်းကံတစ်ခုဟာကာမေသူမိစ္ဆာစာရကံရှင်းမလားဒီတော့အကြောင်းတရားအချိုးတရားခို
သီလသမာဓိပညာပြန်ပြောသီလသမာဓိပညာဒါဖြင့်လောကနံကိုဘာနဲ့ယဉ်ဆိုင်မလဲလို့မေးရင်သီလသမာဓိပညာဒါဖြင့်အာကိုရအစ်မံဘာလဲလို့မေးရင်ဖြေရပြီလားအခုတော့ဖြေရရုံပဲခင်ဗျားတို့ရအောင်မယ်အိမ်ရောက်သေချာစဉ်းစားသေချာအားထုတ်သေချာလေ့လာဘုသူမင်္ဂလာပြောတိုင်းမယုံလိုက်နဲ့ဦးရှင်းမလားမှတ်ထားကိုယ်တိုင်ကိုယ်ပိုင်ညာနဲ့သိမှသူတော်ကောင်းတို့တရေနိုးထဖေးမေးဖြေနိုင်မှာအခုဦးစင်းမေးခင်ဗျားတို့မဖြေနိုင်ဘူးဆိုတော့ကျုပ်တို့ကပြင်ပွားကြည့်တနာစရာဝမ်းနေစရာဩဒီလောက်တန်ဃာတော်ရှင်သူမြတ်တွေကိုချင့်ကပ်ပြီးတန်ဃာတော်ရှင်သူမြတ်တွေရဲ့အဆုံးမြတ်အဆုံးမတွေရနေပါရဲ့သားနဲ့သူတို့အားကိုးစရာလက်ကင်မရှိဘူးဟုတ်ပလားဟဲ့ဒီနေ့ကစပြီးမှတ်သွားပါလောကရန်၈ပါးကိုယဉ်ဆိုင်ရမယ့်တရားတွေကဘာတွေလဲအဲ့ဒီသီလသမာဓိပညာဆိုတာသူတို့ဘာမှရှိတဲ့သီလသမာဓိပညာလားကိုယ်မှရှိတဲ့သီလသမာဓိပညာအဲ့တော့ဘသူသီလနဲ့ဘသူယဉ်ဆိုင်ရမလဲကျင်းရတယ်နော်အဲ့တော့တရားဆုံးယုတ်သူတရားမဆုံးယုတ်သူဘယ်နှမျိုးရှိတော့ဘသူကဟောနေတာလဲရှင်သာရိပုတ္တရာဒါကလည်းရှင်သာရိပုတ္တရာဟောတယ်ဆိုတာလေ तू ဟောခြင်းလို့ဟောတာလားမြတ်စွာဘုရားဟောခဲ့ဘူးလို့ဟောတာလားအဲ့ဒီသစိတ်တဝဲမှာပဲမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကသစိတ်တသုတ်ဆိုပြီးတော့ဒီတရားတွေဟောခဲ့ပြီးသားဟုတ်ပြီနော်အဲ့ဒါကိုရှင်သာရိပုတ္တရာကကိုယ်စလဲအဖြစ်နဲ့ပြန်ပြောတယ်တရားဆုတ်ယုတ်သူတရားမဆုတ်ယုတ်သူပုံကဘယ်နှမျိုးရှိလဲจิตသားတို့ငါရှင်တို့မှတ်ကြတဲ့အဲ့တော့တရားမဆုတ်ယုတ်သူဖြစ်အောင်ကြိုးစားကြပါလေ။တရားမဆုတ်ဘာတရားတွေမဆုတ်ရအောင်သီလတရားကျင့်ကြလိုက်သီလသမာဓိပညာဆုတ်ယုတ်ရင်ညီညွတ်ချင်းပြတ်ပြားမယ်ဟုတ်ပလားသီလသမာဓိပညာအားနည်းလာတဲ့နေ့မြတယောက်နဲ့တယောက်တဘောသားတွေသေးသိမ့်လာမယ်စိတ်ထားတွေယုံညံ့လာမယ်ဘသူသေးသေးငတိမာပြီးရောကြီးနိုင်
ငယ်ညင်နိုင်ရစအဲ့ဒါယုံညံ့တဲ့စိတ်ထားပိုင်ရှင်တွေဖြစ်လာတဲ့အတွက်တယောက်နဲ့တယောက်ပြဿနာပေါင်းစုံဖြစ်လာပြီးညီညွတ်ချင်းတွေပြိုကွဲလာစိတ်ဓာတ်တွေအောက်တန်းကျညီညွတ်ချင်းပြိုကွဲပြီဆိုရင်ငြိမ်းချမ်းခြင်းရပါဦးမလားငြိမ်းချမ်းခြင်းမရဘဲနဲ့စိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းစိတ်ချမ်းသာကိုယ်ချမ်းသာမရှိဘဲနဲ့လွတ်မြောက်ခြင်းကျေနပ်သလားအခုခင်ဗျားတို့လွတ်မြောက်ခြင်းဆုံးရှုံးမှုရှိမရှိတတိုင်းပြည်လုံးဆုံးရှုံးနေတာအော်လွတ်လောက်ခြင်းလွတ်မြောက်ခြင်းဆုံးရှုံးမှုရှိမရှိရဲရဲပြောလွတ်လွတ်လပ်လပ်ခင်ဗျားတို့စကားပြောနိုင်သလားလွတ်လွတ်လပ်လပ်သွားလို့ရသလားဒီနဲ့မိမျိုးတွေတက်ကြည့်အောင်ဝါတာဂိတ်ဗနဂိတ်ရှိလဲခင်ဗျားတို့ကြီးကြည့်တော့ပါလားခုနကတားလိုက်ဒီနကတားလိုက်ပတ်စံတောင်းလိုက်မျက်နှာရှစ်ခေါက်ချိုးနဲ့ပြီးလိုက်ရင်ပြောပတ်စံလဲပေးရသေးတယ်လူပြောအငေါ့လက်ခံရသေးတယ်ဖုန်ကြီးကတော့မှသွားကြုံကြီးတယ်ဟာလုတ်ပေါက်သဘောပါလားဩသာရုသာရုဒုက္ခပဲမင်းတို့တို့တွေတော့ငါဘယ်လိုကယ်ရမလဲဦးစင်ကကယ်ခြင်းလို့ပြောနေတာသဘောပါလားအကုသိုလ်ကတော့ဖြစ်နေပြီသားသူကသူနစ်တော့မှအဲ့တော့တပိတ္တကာမသကထားလိုက်ရင်ဘာစကားမှမပြောရုံပဲရှင်းပြီနော်ရိုင်းဆိုင်လိုက်တာပမာပြီမှာတွေ့နေရတာတွေကအလွန်အဲ့တော့အားလုံးပြန်ပြီးတော့ကြည့်မယ်သီလတရားတမာရီတရားပညာတရားဆုပ်ယုပ်ပြီးဆိုတာတဲ့ငြိမ်းချမ်းခြင်းကိုရမလားမရပါဘူးခင်ဗျချမ်းသာခြင်းကိုမရပါဘူးခင်ဗျတရားလို့တရားအခုခင်ဗျားတို့အိမ်ကိုစိတ်ချလက်ချတော့မခတ်ပဲထားနိုင်သလားမရပါဘူးခင်ဗျအဆောင်ရှောက်မရှိပဲထားနိုင်သလားမရပါဘူးခင်ဗျဒါငြိမ်းချမ်းလို့လားမငြိမ်းချမ်းလို့မငြိမ်းချမ်းပါဘူးခင်ဗျမငြိမ်းချမ်းတော့ချမ်းသာခြင်းမရှိပါဘူးခင်ဗျချမ်းသာခြင်းမရှိတော့လွတ်မြောက်ခြင်းကျင်းလာတယ်ပါဗျာကောင်းပြီအဲ့တော့ရှင်သာရိပုတ္တရာကိုတော်မြတ်ကြီးကတရားမဆုတ်ယုတ်အောင်နေချာလို့ပြောတော့တပည့်တွေကအရှင်ဘုရားတဲ့အရှင်ဘုရားအကျဉ်းပြောလိုက်တဲ့တရားဆုတ်ယုတ်သူတရားမဆုတ်ယုတ်သူနှစ်မျိုးတော့သိရပါပြီဒါပေမဲ့ဘယ်လိုပုဂ္ဂိုလ်ဟာတရားဆုတ်ယုတ်တဲ့ပုဂ္ဂိုလ်လဲဘယ်လိုပုဂ္ဂိုလ်ဟာတရားမဆုတ်ယုတ်တဲ့ပုဂ္ဂိုလ်လဲတရားမဆုတ်ယုတ်အောင်ဘယ်လိုနေရထိုင်ရမယ်ဆိုတာတပည့်တော်တို့အားအစဉ်သနာခြင်းကိုအကြောင်းပြု၍အရှိသဖြင့်ဟောကြားဆုံးမတော်မူပါဖရာယဟန်နေရတောင်းပါဟုတ်မလားအခုလည်းဒီနေ့သူတော်ကောင်းတို့တို့ကိုယ်တန်တန်မှာတရားမဆုတ်ယုတ်အောင်ဘယ်လိုနေကြမလဲဆိုတာသိကြလားသိဖို့လိုအပ်မလို့อ่ะသိကြတယ်နော်မသိရင်တော့ဦးဆုံးလဲတို့ပြန်ရုံမဲ့သိခဲ့ခဲ့ခဲ့မဟုတ်ဘူးနော်ဘောက်ဆိုအလူငွေကပ်ပြီးပြီးသိပြီးတော့စိတ်ပူစရာမရှိဘူးတိဖို့လိုအပ်မလို့อ่ะကောင်းပြီအဲ့တော့မှနားထောင်ကြတဲ့ငါရှင်တို့တရားဆုတ်ယုတ်တဲ့ပုဂ္ဂိုလ်ဆိုတာတအဲ့ဒီပုဂ္ဂိုလ်ဒီတဲ့မကြားနာရသေးတဲ့တရားကိုကြားနာရဖို့အာမထုတ်ဘူးဟုတ်ကလားဟဲ့မကြားဘူးသေးတဲ့တရားကိုကြားဘူးအောင်အာမထုတ်ဘူးအရက်လိုပြောမှကောင်းမှစာစကားနဲ့ပြောနေခင်ဗျားတို့နားလည်းမစွဲဘူးဟုတ်ပြီနော်အဲ့တော့တရားကိုကြားဘူးအောင်နားဘူးအောင်ကြိုးစားဖို့လိုအပ်မလို့อ่ะတရားကြားနာရခြင်းမရှိဘူးဆိုရင်တရားသိပါမလားမသိဘဲနဲ့တရားနဲ့လျော်အောင်နေနိုင်မလားတရားမသိရင်အသိတရားမရှိဘူးပြန်ပြောအသိတရားမရှိတဲ့ပုဂ္ဂိုလ်ဟာတရားနဲ့လျော့အောင်မနေတတ်ဘူးကာယကံအမှားဝစီကံအမှားမနောကံအမှားတွေဆုပ်ယုပ်သောတရားပိုင်ရှင်ဖြစ်နေဟုတ်ပလားယတရားမသိတော့အသိတရားမရှိဘူးပြန်ပြောအသိတရားမရှိတော့တရားနဲ့လျော့အောင်မနေတတ်ဘူးတရားနဲ့မလျော့အောင်မနေတတ်ရင်ဒီပုဂ္ဂိုလ်ကအပြစ်ဖြစ်မဖြစ်တရားနဲ့လျော့အောင်မနေတတ်တဲ့အတွက်အပြစ်သင့်အပြစ်သင့်ရင်ချမ်းသာမလားဆင်းရဲမလားကျင်းရသလားဒါဖြင့်တရားကိုကြားနာရအောင်အားထုတ်ခြင်းမရှိတဲ့ပုဂ္ဂိုလ်ဟာတရားမလုပ်တဲ့လူလို့ဆုံးယုတ်တဲ့ပုဂ္ဂိုလ်ပြောအဲ့တော့စီးစိမ်ဥစ္စာဆုံးယုတ်တာယာရုဆုံးယုတ်တာကြောက်အောင်မလားတရားဆုံးယုတ်မှာကြောက်အောင်မလားအခုစီးစိမ်ဥစ္စာရရှိဖို့နဲ့သီလလုံခြုံဖို့ဘယ်ဟာတန်ဖို့ထားအခုမေးပါဦးခင်ဗျားတို့တရားနာလာတဲ့ပုဂ္ဂိုလ်တွေဒီနေ့ဒီနေ့သီလရှာသလားငွေရှာလားဩငွေအဓိကလားသီလအဓိကသီလ
ပါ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 ပြောတယ်ဟမ်တိလလုံကြုံကိုဦးစားပေးလားငွေရဖို့ဦးစားပေးလားခိုင်းအဲ့ဒါအဖြေပဲဟမ်တိလမြဲဖို့ကြိုးစားလားယာရုမြဲဖို့ကြိုးစားလားတော်ပါပြီမပြောတော့ပါရှင်းသလားအဲ့ဒါတရားကြားနာဘူးခြင်းမရှိတော့အရှုံးမြတ်သူတွတ်တတ်သလားရှင်းတဲ့နောက်ကောခွဲတတ်သလားမခွဲတတ်ဘူးမခွဲတတ်တဲ့အတွက်တရားကြားနာရဘူးခြင်းမရှိတရားမကြားနာဘူးသေးတဲ့တရားကိုကြားနာရအောင်နာကြားရအောင်အာမထုတ်ဘူးဆိုရင်ဒီပုဂ္ဂိုလ်ကဘာဆုတ်ယုတ်တယ်ဟုတ်ပြီနေ့တရားတော်နာတယ်နာပြီးမိတ်ပလိုက်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားအဲ့နာတရားကနာယုံနာသွားပြီအိမ်လဲပြန်ရောက်တော့ဒီနေ့လေဘုန်းကြီးကဟောတော့ကောင်းလိုက်တာအေးပြည်တော်စုတရားဘာလဲတော့ဆိုခွေခွေတဲ့နာကြည့်သဘောပါလားကိုယ်တိုင်မှတ်ထားတာဘာမှမရှိဘူးဆိုရင်ဒီပုဂ္ဂိုလ်တိုးတက်သူလားဆုတ်ယုတ်သူလားဘာဆုတ်ယုတ်တာတော့ဟုတ်ပြီနောက်တစ်ခါတော့မခံစားဘူးသေးတဲ့မထိတွေ့ဘူးသေးတဲ့တရားတွေကိုထိတွေ့အောင်မကြိုးစားရင်လဲဒါကဘာလဲဆိုတော့တရားအရာသာသီလမစောင့်ထိန်တဲ့လူနဲ့စောင့်ထိန်တဲ့လူဘယ်ဟာကပိုပြီးတော့အရာသာရှိလဲသိကြလားမှုသားကိုလွတ်လွတ်လပ်ပြောနေတဲ့လူနဲ့မှုသားမပြောဖြစ်အောင်ထိန်လိုက်တဲ့ပုဂ္ဂိုလ်ဘယ်ပုဂ္ဂိုလ်ရဲ့စိတ်ကပုံပြီးငြိမ်းချမ်းတယ်လဲ။ရေလိုက်ငါလိုက်ဖြေကြ။ရေလိုက်ငါကြိုက်ဖြေကြ။ဟမ်။သူများအသက်တက်ပြီးအသက်မွေးနေတဲ့ပုဂ္ဂိုလ်နဲ့အသက်မတက်ဖဲနဲ့အသက်မွေးရတဲ့လူနဲ့ဘယ်သူကချမ်းသာလဲ။ဝက်ကန်ထရိုက်ကရီမာပေါ့မင်းတို့ပြောရင်ဟမ်ချမ်းသာတယ်ဆိုတာအဲ့ငွေချမ်းသာကိုပြောတာလားရာထူးတွေတက်သွားတာကိုပြောတာလားဘာမဆုတ်ယုံမှရှင်းသလားခုခင်ဗျားတို့ဒီထဲမှာငါးပါးသီလမြဲကြရဲ့လားဘယ်သူကဘယ်သူစင့်မလဲကဲမဲကြည့်မယ်ဒီထဲမှာသူများအသက်တက်ပြီးအသက်မွေးနေရတဲ့ပုဂ္ဂိုလ်ပါလားဟာနင်းလိုက်ပြန်ကုန်ရထောင်ထားတော့ဘရိုဂျာတွေရောဟိုးနောက်မလို့လူတွေအများကြီးအတန်တိုးသွားပြန်မေးကြည့်ပါဦးမကျုပ်ပဲနားလေးလေးတာမသိဘူးနော်တောင်ပေါ်ကဆင်းလာတော့နားတွေကဥူးနေတယ်ဒီထဲမှာသူများအသက်သက်ပြီးအသက်မွေးနေရတဲ့လူတွေပါလားဒါဖြင့်ရှင်းမသားဘူးပေါ့ဂျဘိုးဘယောစိတ်ဘိုးဟာဩတာဒုတာဒုကဲဒီထဲမှာသူများပစ္စည်းခိုးပြီးအသက်မွေးနေရတဲ့လူပါလားမပါပါဘူးအမေသာဓုသာဓုဒီမှာစီရောက်တဲ့လူမပါဘူးဆန်ရောက်တဲ့လူဟမ်ဟောသွားပြီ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 ပြေပြုတ်ကုန်ပြီသဘောပါသလားကံငါးပါးဘ누구ဘ누구စစ်မှာဒီထဲမှာသူများသားမယားပြစ်မှားပြီးအသက်မွေးနေရတဲ့လူပါလားအေးဒါတော့ဟုတ်လို့တယ်ဒီထဲမှာမင်းသားမင်းသမီးတယောက်မှမပါတော့ဘူးသဘောပါလားသူများသာမယာပြစ်မှားပြီးအသက်မွေးနေရတဲ့လူပါလားမပါတဲ့လူသာဓုသာဓုသာဓုပါတဲ့လူတော့ကမ္မတကာဟုတ်ပလားဟဲ့ကဲနောက်တစ်ခုမေးတော့မယ်ဒီထဲမှာမှုသာပြောပြီးအသက်မွေးနေရတဲ့လူပါလားသာဓုသာဓုသာဓုဟုတ်ပြီနော်ဘု து ကိုဘု து မေးရမှာငါဟာသူများအသက်သက်ပြီးသက်မွေးနေရတာမှုသားပြောပြီးအသက်မွေးနေရတာဂုံးတိုက်ပြီးအသက်မွေးနေရတာတိမ်ဖြင်းပေါ်ပြတဲ့ဇာတ်ကားတွေနဲ့ယက်တီနေရလားဘု து ကိုဘု து သုံးသပ်ဘာမဆုတ်ရုံအောင်ကြိုးစားဂျင်းနေပြီနော်အဲ့တော့တရားအရာသာကိုသုံးဆောင်ခံစားနိုင်အောင်အားထုတ်ဖူးမှတရားတန်ဖိုးကိုသိမှတန်ဖိုးသိမှခုကဘဝရည်တည်မှုကလေးမှာအခုယောက်ျားယောက်ျားလေးတွေကယောက်ျားပီတာတဲ့ယောက်ျားကောင်းဖြစ်အောင်အာမထုတ်ဘူးဆိုရင်ယောက်ျားကောင်းရဲ့အရာသာကိုသူတို့သိမလားသိပါဘူး
အိုင်တွေ့တိုင်းခြေစေးကြီးနိုင်ငယ်ညင်နိုင်ရစားထင်ရလုံနေရင်ဒီပုဂ္ဂိုလ်ယောက်ျားကောင်းလို့ဆိုလို့ယောက်ျားဆိုတာယောက်ျားပိသတဲ့မေတ္တာရှိရတယ်ကရုဏာရှိရတယ်အားငယ်သူကိုကူညီနိုင်ရတယ်စောင့်ရှောက်နိုင်ရတယ်အဲ့ဒါယောက်ျားကောင်းလို့ရဲ့အလုပ်ဟုတ်မလားဟဲ့ဒါကိုဦးစင်းကခမဲတော်ကြီးကတော့သင်ပေးတယ်မင်းတကူစာပဲမင်းအားထုတ်ပြီးတော့မင်းတကူစာအတွက်ယက်တည်နေတဲ့ပုဂ္ဂိုလ်ဆိုမင်းယောက်ျားကိုမဟုတ်သေးဘူးတဲ့ဟုတ်ပြီနော်ယောက်ျားကောင်းပိသားဖို့ဆိုရင်ကိုတိုင်းပြည်ကိုလူမျိုးကိုဘာသာကိုသာသနာအတွက်အကျိုးဆောင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်ရှင်းမလားဟဲ့ယောက်ျားပိသားတဲ့သီလရှိဖို့လိုအပ်မလို့อ่ะစောင့်ထိန်မှုသီလသိအရေးကြီးပါတယ်လွယ်တယ်ဆိုတိုင်းသာကျူးလွန်ကြရဲ့ယောက်ျားလောကမှာရှိတော်မှာတောင်းဟုတ်ရှင်းလားယောက်ျားပိသတဲ့တမာတိခြိဖို့လိုအပ်မလို့อ่ะယောက်ျားကောင်းဆိုတာအမှန်တရားပေါ်မှာအသက်ကိုဗရာဏမထားပဲရဲရဲရင့်ရင့်ယက်တီနိုင်တဲ့တတ္တိရှိရမှာຢာဓုကြောင့်လဲကိုကျင့်တရားကိုအပြည့်ခံမှုစီးစိန်ကြောင့်လဲကိုချင်းတရားအပြည့်ကာမကုံကြောင့်လဲကိုချင်းတရားအပြည့်ကိုအဲ့ဒါမျိုးမှဘာခေါ်လို့ယောက်ျားကောင်းမိန်းမကောင်းလဲထိုနည်းတူစွာပဲမှတ်ထားပါမိန်းမကောင်းမိန်းမပြကျင့်အပ်တဲ့တရားငငယ်ကမိဘကဦးစင်းတို့မေတော်ခမဲတော်ကညီမလေးတွေဆုံးမတာကြုံမှုတယ်အနေထိုင်အဝတ်စားကိုမပြောနဲ့တင်မရင်ချိတ်ထိုင်ရင်တောင်ဒါမိန်းမကောင်းမဟုတ်ဘူးတဲ့ချက်ချင်းပြင်ခိုင်းအဲ့လိုမိကောင်းဖာကောင်းတွေများစွာထူးချွန်ကြမှာဖြစ်မှာသဘောပါသလားကျင်းရတယ်နော်ဒါဖြင့်သီလသမာဓိပညာတရားတွေဟာကိုယ်တိုင်အရသာကိုသုံးဆောင်ခံစားနိုင်အောင်ကြိုးစားဖို့လိုအပ်မလို့อ่ะတရားအရသာကိုကိုယ်တိုင်သိအောင်မကြိုးစားတဲ့ပုဂ္ဂိုလ်ဟာဘာဆုပ်ယုပ်တယ်လဲဒီပုဂ္ဂိုလ်တရားကိုတိုးပွားပြီးကျင့်စရာအကြောင်းမရှိဘာလို့တရားအရသာမှသူသုံးဆောင်ခံစားရဘူးချင်းကျင်းရသလားကောင်းပြီမသိသေးသောတရားကိုသိအောင်အာမထုတ်တဲ့ပုဂ္ဂိုလ်တဲ့ပြောအဲ့ဒီပုဂ္ဂိုလ်ကဘာဆိုးရုံတဲ့ပုဂ္ဂိုလ်ကျင်နာသလားဟဲ့ဘယ်နှမျိုးပြောတော့တစ်ကမနာဘူးသေးတဲ့တရားကိုနာဘူးအောင်ပကြိုးစားရင်ဟုတ်ပြီနှစ်နာဘူးပိသာတရားကိုမေ့ပြရင်တရားဆုံးရုပ်တဲ့လူသုံးတရားအရသာကိုအဲခံစားရအောင်အာမထုတ်ရင်ဟုတ်ပြီလေးမသိသေးတဲ့တရားကိုသိအောင်အာမထုတ်ရင်ပြန်ပြောဘယ်နှမျိုးတော့ပြန်ပြောကြည့်မယ်တမကြားဘူးသေးတဲ့တရားကြားဘူးအောင်အာမထုတ်ရင်ပြန်သာပြန်သာပြန်သာပြောတော်တော်လေးတော်တော်ပြင်းတော်တော်ထုံတော်တော်ထိုင်းတော်တော်အားတဲ့လူမျိုးတွေပဲဒီလောက်ရှင်းအောင်ဟောထားတာစာစကားမပါဘူးခင်ဗျားတို့စာထဲကကျုပ်ဖတ်ထားတဲ့အတိုင်းဆိုခင်ဗျားတို့ရှုပ်ကုန်မယ်ဟုတ်ပြီနော်တဗာလဲမကြားဘူးသေးတဲ့တရားကိုကြားဘူးအောင်အာမထုတ်ရင်ဘာဆုပ်ယုတ်တယ်လို့နေ့ကြားနာဘူးပိသာတရားကိုမေ့ပြောက်ပြင်းရင်မှတ်မိပြီနော်တရားသိမ့်ကနေပြန်မေးမှာ၃တရားအရသာကိုသုံးဆောင်ခံစားဘူးခြင်းမရှိ၄မသိသေးတဲ့တရားကိုသိအောင်အာမထုတ်ရင်အဲ့ဒီပုဂ္ဂိုလ်ကဘာဆုပ်ယုတ်တဲ့လူ။ဘာလို့ဆိုတန်တရားတစ်ခွင်မှာဥသေလို့တန်တရားကျင်းလဲလာတာ။သိချင်းနဲ့ကျင်းလဲလာလား။မသိချင်းနဲ့ကျင်းလဲလာ။သိချင်းနဲ့ကျင်းလဲလာလား။မသိချင်းနဲ့လာ။မသိတာကယမ်းလောက်တာကအဝိဇ္ဇာပစ္စယသင်္ခါရအတိတ်ကကာယကံဝစီကံမနောကံနေမလောက်ခဲ့ဘူးလား။လောက်ခဲ့တဲ့အတွက်သင်္ခါရပစ္စယဝိညာဏဆိုဒီဘဝပရိသေဝိညာဉ်မနေရဘူးလား။ဘာသစ္စာဘုရားတွေဝิญဉ်နေလာပြီးတော့ဝิญဉ်နံယုတ်တွေတို့တော်ကောင်းတို့ရမထားဘူးလားအစဉ်ပြေကြရလားဘာသစ္စာကြီးတော့ကုသိုလ်ကြောင့်လူဖြစ်တယ်ဟုတ်ပြီနော်အာကုသိုလ်ကြောင့်အစဉ်မပြေတဲ့ဘဝရောက်မပြေတာလေးတော့မပြောတော့ပါဘူး
ခင်ဗျားတို့အားလုံးသိပြီးသားပဲဟုတ်ပလားရဲ့အကြောင်းမကောင်းတော့အကြောင်းမပြည့်စုံတော့အကြောင်းမစင်ကြယ်တော့ကျင်းရကြလားအဲ့တော့တရားစိုးရုပ်ချင်းဘယ်နှမျိုးလို့တိမကြားဘူးသေးတဲ့တရားကြားဘူးအောင်အာမထုတ်ရင်နှစ်ကြားဘူးဝိသတရားမေ့ပြည့်ရင်သုံးတရားရတာကိုခံစားဘူးအောင်အာမထုတ်ရင်ဟုတ်ပြီလားရဲ့လေးပုဂ္ဂိုလ်ဘယ်နှမျိုးအဲ့ဒီအဆင့်၄ဆင့်ဟာတရားဆုပ်ယုပ်ကြောင်းတရားတွေပဲတဲ့ငါရှင်တို့တဲ့ကိုယ်တန်တန်မှာတရားဆုပ်ယုပ်ခြင်းမရှိအောင်ကြိုးစားတော့မဲ့ပုံကိုသည်တဲ့အားလုံး၁၀ချက်ဟောမှာခု၄ချက်တောင်တော်တော်ရှင်းပြနေရနော်အားလုံးဘယ်နှချက်၁၀ချက်ဓတကနိဗ္ဗာန်အင်ဂုတ်ထိုဆိုတာ၁၀ပါးသောတရားတွေစုထားတယ်အဲ့တော့အားလုံးမှတ်သွားပါရှင်သာရိပုတ္တရာပြောတော့မယ်မိမိကိုယ်ကိုမိမိစစ်ဆေးရမယ်လေဗါတယ်လေဥပမာအဖြစ်ဥပမာလေးပါထည့်ပြောတယ်ဒါလည်းမြတ်စွာဘုရားဟောတဲ့အတိုင်းပါပဲရှင်သာရိပုတ္တရာဟောတာမဟုတ်ဘူးဒါဘုရားဟောထားတဲ့တရားအခုသူတော်ကောင်းတို့လူပြိုလေးတွေအပြိုလေးတွေအပြင်ထွက်ခံနီးဘာလို့ကြမှန်ရှိမပြေးဘူးလားကိုနော်ဘယ်နာမျက်နှာမှာဘာတွေပေးနေလဲဘာတွေလိုအပ်နေလဲဖို့တန်တာဖို့ဖုံးတန်တာဖို့လိမ့်တဏာလိမ့်ခြေတဏာချင်းမလုပ်ကြဘူးလားမလုပ်ဘူးလားဒါဖြင့်ကိုမျက်နှာကိုမှန်နေကြည့်တာမလုပ်မလို့လှကျင်လို့လှကျင်တော့မလှတာတွေဘာလို့ဖို့လို့ပြင်မှုပြင်မှုပြောပြောမှန်ကြည့်တာဘာလို့ဖို့လို့မလှတာတွေပြင်မှုလှအောင်ပြင်မှုဟုတ်လားမဟုတ်ဘူးလားကဲမှန်ကြည့်တာဘာလို့ဖို့လို့လှအောင်ပြင်မှုကဲတခုနဲ့လည်းပြီးပါတယ်ဗါတယ်မှန်ကြည့်တာမလို့ဖို့အဲ့ဒီမှန်ကြည့်သလိုပဲတဲ့ကိုကြည့်ရမယ်တဲ့ဘယ်သူကိုဘယ်သူကြည့်မလဲကြည့်တော့မှန်ကြည့်တာကတော့စိတ်ကြည့်တာလားရုပ်ကြည့်တာကိုရုပ်ကလေးမှာဝက်ချံပေါက်နေလားမဲ့ကြောက်ရှိနေသလားတင်းတိတ်ပေါ်နေသလားပွေးပေါက်နေသလားညှင်းပေါက်နေသလားမကြည့်ရဘူးလားအဲ့ဒါဘာပြင်းတာတော့ရုပ်ကိုပြင်းတာအခုတရားမဆုတ်ရုပ်အောင်ကစိတ်ကိုပြင်ရမယ်။ဘာပြင်ရမလဲ။ဒါဝတ်သူ့ခေါင်းစဉ်ကသစိတ်တဝဲတဲ့စိတ်ကောင်းရှိအောင်ပြုပြင်တဲ့တရားတွေစုထားတဲ့ဝက်မှဟုတ်ပြီနော်။အဲ့တော့ပရိဟာနမဆုတ်ရုပ်ကြောင့်တရားတွေကိုဦးဇင်းတို့ပြောတော့မယ်ဆိုတော့တင့်မှတ်မယ်နော်။ငါဟာတဲ့သူတော်ကောင်းတို့ဒီနေ့ကစပြီးစေ့ရမယ်။အဘိဇာနဲ့နေတဲ့အချိန်များသလားအဘိဇာမရှိတဲ့အချိန်များသလားလို့ကိုဆရာအဘိဇာဆိုပါတော့ဘုရားဘာသာတွေဖျားဆူပါပဲအဘိဇာဆိုတာတောင်းတခြင်းပြောတောင်းတခြင်းသူတစ်ပါးပစ္စည်းကိုကိုယ့်ပစ္စည်းဖြစ်ခြင်းနဲ့စိတ်အဲ့ဒါပါခေါ်တော့သူများငွေကိုငွေဖြစ်ရှင်တယ်လောမလီလောဘလာပြန်ပြီနောက်တစ်လုံးထရှင်းအောင်အဘိဇာဘာလဲလဲအခုခင်ဗျားတို့တဏ္ဍာမှာအဘိဇာရှိမရှိဆိုတာသူများစီးစိမ်ကိုကိုစီးစိမ်ဖြစ်ရှင်တဲ့ဆန္ဒတွေနဲ့နေတဲ့အချိန်ကများသလားဒါမှမဟုတ်အဘိဇာမရှိတဲ့အချိန်ကများသလားလို့ဘယ်သူကိုဘယ်သူစစ်ရမလဲကိုစိတ်ကလေးကိုပြန်စစ်ကြည့်ကိုရှိရစိတ်နဂါလေးပန်သွားလဲဟေးလှိုက်တာအဲ့နဂါလေးငါပန်ရရင်ကောင်းပါအဲ့ဒါပါတော့ခြေထိုးမလို့တွက်နေအဲ့ဒါပါတော့အဘိဇ္ဇာပဲရှင်းသလားဒီတခါတော့ဒီဒိုင်တော့အတွေ့ပဲလာလုတ်ပုံကဒိုင်အတွေ့ပဲဆိုရင်ဗျာပါရသူတစ်ပါးကိုဖျက်ဆီးခြင်းရှင်းလားသူများအကျိုးစီးပွားပြက်ပြားကြောင်းလဲမကြမ်းနဲ့သူများစီးစိမ်ကိုစီးစိမ်ဖြစ်ဖို့လဲမကြမ်းနဲ့သူများစီးစိမ်ကိုကိုစီးစိမ်ဖြစ်အောင်ကြံ့ရင်ဒါအဘိဇာရှင်းမလားအဲ့တော့သူတော်ကောင်းတို့ကိုစိတ်ကိုစစ်ကြည့်ပါအ
အဘိဇ္ဇာနဲ့နေတဲ့အချိန်များသလားအဘိဇ္ဇာမရှိတဲ့အချိန်များသလားဘယ်သူကိုဘယ်သူဆက်ရမလဲနောက်တစ်ခုကနံပါတ်1ပြာပါဒနှစ်ကပါလဲပြာပါဒသူတစ်ပါးကိုဖျက်လို့ဖျက်စီးလှုပ်ခြင်းနဲ့စိတ်တည်သူတစ်ပါးကိုစလိုက်မယ်နောက်လိုက်မယ်စိတ်ဆင်းရဲအောင်ပြောလိုက်မယ်ကိုဆင်းရဲအောင်ပြောလိုက်မယ်ကိုဆင်းရဲအောင်လှုပ်လိုက်မယ်ဆိုတဲ့စိတ်မျိုးတွေဖြစ်တတ်မဖြစ်တတ်အဲ့တော့အဲ့လိုဗျာပါဒသူတစ်ပါးကိုဆင်းရဲအောင်လှုပ်ချင်တဲ့စိတ်နဲ့နေတဲ့အချိန်များသလားဒါမို့ဗျာပါဒကင်းတဲ့အချိန်များသလားလို့ဘယ်သူကိုဘယ်သူဆက်ရလဲရှင်းတယ်နော်ဘာလို့ဒီလိုပြောနေတာလဲအမျိုးသားနေ့ပြည်တော်စုနေ့မှာဘာလို့ပြည်တော်စုတရားမှာဒီစကားတွေထည့်ပြောနေသလဲမေးအဘိဓါများတဲ့တိုင်းပြည်ပင်ရောမှညညွတ်ခြင်းအကုန်လုံးငိုဘသဘာတွေဖြစ်နေရင်အဲ့ဒါအဘိဇ္ဇာဆိုတာငိုဘငိုဘဆိုတာဘာသိလားရှင်းလားငါတကောကောနေတာဟိုဟာလဲငါဟာဒီဟာလဲငါဟာဟိုဟာလဲငါပိုင်ဖို့ဒါလဲငါပိုင်ဖို့ဟိုမြေလဲငါမြေဒီခြံလဲငါခြံဟိုတော်လဲငါတော်ဟုတ်ပလားဟဲ့တစိမ့်မျိုးစုံခတ်ပြီးတော့အကုန်ရောင်းစားပလိုက်တော့ဒုက္ခတွေရောက်ကုန်အဘိဇာများတဲ့တိုင်းပြည်မှာဘယ်သောခါမှညီညွတ်ခြင်းရှင်းမလားမညီညွတ်ရင်ငြိမ်းချမ်းမလားမငြိမ်းချမ်းရင်ချမ်းသာမလားမချမ်းသာရင်လွတ်လပ်မလားအဲ့ဒါအဖြေတွေပဲဒါဖြင့်ပြည်တော်စုနေမှာဒီတရားလိုအပ်မလိုအပ်အားလုံးမှာအဘိဇာနည်းအောင်ကြိုးစားကြဖို့လိုအပ်မလိုအပ်အဲ့တော့တရားမဆုတ်ယုတ်ခြင်းရင်အဘိဇာတရားကိုလက်ကင်ထားရမှာလားအဘိဇာတရားစွန့်နိုင်အောင်ကြိုးစားရမှာတူတယောက်တည်းချမ်းသာနေုံနဲ့အဲ့ပုံအဲ့ပုံကိုစည်းစိမ်ကိုကောင်းစွာခံစားပိုင်ခွင့်ရနိုင်ပါမလားတပြည်လုံးတစ်မျိုးသားလုံးမချမ်းသာဘဲနဲ့ချမ်းသာခြင်းတရားကိုအပြည့်အဝခံစားနိုင်ဖို့ဆိုတာမရှိဘူးသူ့ဘို့ငါဘို့အခုလူနေကြတဲ့အတွက်ဟိုမှာကချင်းပြည်နယ်မှာစစ်ဖြစ်တယ်ဟင်ငါတို့သွားတော့တောင်မှဟိုဘက်ကဒုံချလိုက်ဒီဘက်ကအုံတွယ်လိုက်ကြည့်လိုက်တော့ချင်းချင်းချတယ်ဟုတ်ပြီနော်ဒီဘက်ကလည်းငါဟာတဲ့ဟိုဘက်ကလည်းဘသူပိုင်းလဲဘသူပိုင်းတပြည်လုံးပြည်သူပိုင်းဟုတ်ပလားမြန်မာပြည်သူအားလုံးပိုင်တယ်မို့လားအေးအဲ့ဒါသူပိုင်းငါပိုင်းလူနေဒုက္ခတွေရောက်နေတာသဘောပါလားအဘိဇာစစ်ပွဲတွေဖြစ်နေတယ်ရှင်းမလားပြပါလားသူပိုင်ဆိုင်မှုကိုပျက်စီးအောင်ကိုပိုင်ဆိုင်မှုကိုပျက်စီးအောင်ဆိုတဲ့ဗျာပါဒစိတ်တွေရှိမရှိအဲ့ဒီစိတ်တွေဟာချမ်းသာကြောင်းလားဆင်းရဲကြောင်းလားတိုးတက်ကြောင်းလားဆုတ်ယုတ်ကြောင်းလားဒါဖြင့်ဗျာပါဒတရားကိုမွေးမြူရမှာလားစွန့်လွတ်ရမှာဘုသူကိုဘုသူစစ်ဆေးရဟုတ်ပြီနံပါတ်3ဌိနမိတ်တာပါလေအခုငါဟာဌိနမိတ်တာငိုင်းကြီးတွေ့ဝေနေတဲ့အချိန်များသလားနိုးကြားနေတဲ့အချိန်များသလားလို့ဘုသူကိုဘုသူဆရာခုတနေ့တနေ့ကိုအဲ့ချိန်ဗန္ဒနာရှိလဲကိုယ့်အကိုဆက်ဟုတ်ပလားညအဲ့ချိန်ဟာ၈နာရီနေ့လယ်မိမ့်နာရဲ့ထမင်းစားပြီးမိမ့်နာရဲ့ဟမ်အကြောတက်လို့ငိုက်တာရဲ့ဟုတ်ကလားဒါဖြင့်နိုးကြားနေတဲ့အချိန်နဲ့ငိုင်းကြီးနေတဲ့အချိန်ဘယ်တင်းကများကိုယ့်အကိုစစ်မပြောပါဘူးကျုပ်ကသဘောပါလားတွေးဝေနေတဲ့အချိန်ကိုကုသိုလ်တရားအတွက်အာမထုတ်ဖဲတွေးဝေနေတဲ့အချိန်နေရှိမရှိတနေ့တနေ့အားနေတယ်ဆိုတဲ့အချိန်ဟာမှားနေတဲ့အချိန်မှတ်ထားပါတယ်လေကိုခင်ဗျားတို့မှလှုပ်ဆရာလှုပ်တယ်ရှိမရှိဘာလှုပ်တယ်ဘာလှုပ်တယ်ပြောအမရိမျိုးပါတာသာသနာကြီးကျယ်ကြဗျာကိုအတွက်ကိုလှုပ်ဆမ်းပါပြောတာကြီးကျယ်တာဟင်ဟိုဩစတြေးလျတကကြီးတယောက်လိုပဲပြောအောင်ဟိုရောက်သွားတော့ဒီလိုပဲနိုင်ငံရေးဘာသာရေးမေးတာပေါ့မေးတော့ဥသူမင်္ဂလာမူဂျိုဆရာဘာသိမအောင်ကျုပ်နားမလဲဘူးဗျာတို့အဲ့ဒါတွေကျုပ်လာမမေးနဲ့ဆိုတော့ခဏနေတော့ဒကမာကြီးတယောက်ကဘုန်းကြီးတရားဟောပါအောင်ဗျာအေးဟောမယ်အဲ့တော့ခင်ဗျားခုနနိုင်ငံရေးတွေဘာသာရေးတွေခဏထားဗျာလို့နိဗ္ဗာန်ရောက်ကြောင်းဟောအောင်ဆိုကိုယ်တော့ကတော့ဟောရင်ဟောတဲ့နိဗ္ဗာန်တော့တပြည့်တော့မလို့ကျင်သေးဘူးလို့
ဟာအေးဒါတော့ခမရဆန္ဒပဲလေလို့နိဗ္ဗာန်မလို့ခြင်းလေလေခါဖို့လို့ဟိုလို့ခြင်းတဲ့လူတွေဟောလိုက်အောင်မေးလို့ဆိုတော့နိဗ္ဗာန်မလို့ခြင်းတာအကြောင်းရှိတယ်ခင်ဗျာတဲ့တပည့်တော်ကမြန်မာနိုင်ငံအတွက်ကဲခြင်းသေးတယ်တပည့်တော်လို့ဟောပါဟာတဲဟုတ်မလားခုနအမျိုးဘာသာသာသနာကြီးပေါ့လေနော်အမျိုးဘာသာသာသနာအတွက်လို့မှာဟုတ်ပါပြီအဲတကားကြီးသူတို့ဘာကဲမယ်ဆိုတော့ကိုကိုကိုပြည့်စုံမှကဲလို့ရတာဟုတ်ခင်ဗျာဘာတွေသိထားလို့တော့ဟုတ်တယ်လေတဲ့အရှင်ဗျာဟိုဟာလက်တွေတဲ့သူတို့ဆင်းရဲနေတာတပည့်တော်တို့ကဲမယ်လိုတဲ့နေရာကူမယ်နိုင်ငံတော်ကြီးပြုပြင်ဖို့ပြောင်းလဲဟာသူပြောတာတော့အကြီးအကျယ်ပဲဟုတ်ပြီအဲ့ဒီမှာသူပြောလိုက်တဲ့တခွန်းကနိဗ္ဗာန်မလို့ခြင်းတာဒီလိုဖျားတဲ့လူပြူတွေကတပည့်တော်လာလာမေးတယ်မင်းတို့ဗုဒ္ဓဘာသာနိဗ္ဗာန်ဆိုတာဘာတို့နိဗ္ဗာန်ဆိုတဲ့တရားဘာလဲလာမေးတော့တပည့်တော်လည်းကိုသိတဲ့အတိုင်းဖြေလိုက်တယ်နိဗ္ဗာန်ဆိုတာဘာမှမရှိတဲ့နိဗ္ဗာန်အဲ့တော့ဘာမှမရှိမှတော့မလို့ခြင်းဘူးပေါ့ဆိုတော့ဒကာကြီးကိုယ်တိုင်မိစ္ဆာဒိဋ္ဌိဖြစ်နေမှတော့ဘယ်သူမှမကယ်နိုင်တာအမှန်ပဲလို့ကိုကိုကိုကယ်ဖို့အရင်ကြိုးစားအောင်လို့ပြောလိုက်ဟုတ်ပလားသဘောပါလားကိုမအဘိဇာတွေဘလဘွားနဲ့သူများသွားကယ်လို့စဉ်းစားပါဒီတရားကိုအိမ်ရောက်ရင်အလေးနဲ့ခင်ဗျားတို့စဉ်းစားပါပြီထောင်ဘာလို့မစုနိုင်တယ်လဲဆိုတာတိအဘိဇာတွေများနေကြလို့အဘိဇာသမားတွေဘာအမျိုးဘာသာသာသနာမှမလုပ်နိုင်မရဘူးရှင်းလားငါအဖွဲမှအမှန်ငါအလုံးမှအမှန်ငါဟာမှအလုံးငါမှငါလုံးနေလို့ဘယ်သောခါမှငြိမ်ချမ်းခြင်းရှင်းမလားဤတော်စုတရားတဘုသူတန်တန်ကအဘိဇာဘုသူဆက်ရအဲ့တော့များနေတဲ့အဘိဇာကိုနဲအောင်ကြိုးစားဖို့လိုအပ်မလို့อ่ะဗျာပါဒသူတစ်ပါးကိုဖြတ်လို့ဖြတ်စီးရှိစိတ်ရှိနေတဲ့ပုံပုံမှာဘယ်သောအခါမှညီညွတ်ခြင်းငြိမ်းချမ်းခြင်းကျင့်ရပါလားတရားကိုသဘောပေါက်အောင်လို့ဘာမဆုတ်ယုတ်အောင်ဟောနေတယ်နံပါတ်1ကတရားမဆုတ်ယုတ်သွားဖို့အရေးကြီးတာဓမ္မကိုလက်လွတ်ပြီးမှငြိမ်းချမ်းရေးရှာလို့ညီညွတ်ချင်းရှာလို့မသိမချင်းမှတ်တာအဲကြီးကြီးကျယ်ကျယ်အုံမနေနဲ့ကိုယ်စိတ်ကိုအရင်စစ်ရှင်းပြီနော်1ကိုယ်တဏ္ဍာမှာအဘိဇ္ဇာရှိမရှိ2ဗျာပါဒရှိမရှိ3ဌိနမိတ်တဌိနမိတ်တတွေ့ဝေထိုင်းမိုင်းနေတဲ့ပုဂ္ဂိုလ်ဟာအမှန်တရားကိုမြင်နိုင်သလားဒီလူပြောဒီဘက်ပါသွားတာဟိုလူပြောဟိုဘက်ပါသွားတာတတ်တဲ့ခေါင်းစဉ်တော့ရှောက်လိုက်သွားတာဘာတော့ညာတော့သဘောပါလားဌိနမိတ်တရှိတဲ့လူမှညင်ညွတ်ခြင်းကိုရမှာငြိမ်းချမ်းခြင်းကိုကျင့်ရတယ်နော်ဘယ်နှချက်ရှိသွားလဲလေးဥဒ္ဒစ္စဘာလဲလဲဥဒ္ဒစ္စဆိုတာပြန်လွင်တာအကြောင်းအရာတစ်ခုကိုခုတရားနာတာတောင်းပြောနေတဲ့အကြောင်းအရာပေါ်မှာစူးစူးဆိုက်ဆိုက်မလိုက်နိုင်ပဲကိုတွေးဘူးတာမှတ်ဖူးတာဖတ်ဖူးတာအကုန်ရောထွေးပြီးဒီထက်ထက်တရားကိုဖြောင်းဖြောင်းမမသိမလားရှင်းသလားဒီဟာတခွန်ပြောလိုက်တွေးခြင်းရာရှောက်တွေးလိုက်ဟမ်ပြန့်လွင့်နေမယ်ဆိုတဲ့ပုံကောင်တရားကိုကောင်းစွာမှတ်သားနိုင်မလားမမှတ်သားနိုင်ရင်ဒီပုံကောင်တရားအမှန်ဆောင်နိုင်မှာမလားမဆောင်နိုင်ရင်ဘာဆိုရုပ်တရားဆုပ်ယုတ်ပြီဆိုတဲ့ပုံကောင်မှညီညွတ်ချင်းအခုဥဒ္ဒစ္စဆိုတာအဲ့ဒါပဲသူတစ်မျိုးကိုတစ်မျိုးအခုဦးဇင်းတို့မီတင်းနေအစည်းအဝေးတွေအများကြီးလုပ်ဖို့လေခေါင်းစဉ်တက်ပြီးပေးပေးမယ်အဲ့ဒီခေါင်းစဉ်စီကိုသူကဒီဘက်ခေါ်ပါဟိုတယောက်ကဟိုလိုပြောဒီဘက်ကဒီလိုမျိုးပြောလိုရင်းကိုဥဒ္ဒစ္စတိုင်းပြီးရှင်းသလားဥဒ္ဒစ္စလူမျိုးဥတီချက်ပန်းနိုင်ကိုဖြောင်းဖြောင်းမသွားနိုင်တဲ့အတွေ့ရန်သူဘသူမှန်းလဲမသိသလိုခင်ဗျားတို့မိတ်ဆွေဘသူမှန်းလဲတစ်ချိန်လုံးကိုနှိမ့်စိန်တဲ့ရန်သူလဲမိတ်ဆွေဖြစ်ချင်းဖြစ်နေတာခင်ဗျားတို့ကသဘောပါလားကြည်ရောကြည်နဲ့သလားဒါဖြင့်ဥဒ္ဒစ္စဆိုတဲ့တရားသည်ဘာဆုပ်ယုတ်ကြောင်းတရားဆုပ်ယုတ်တဲ့တိုင်းပြည်မှာညီညွတ်ချင်းတရားဆုပ်ယုတ်နေတဲ့လူမျိုးမှာညီညွတ်ချင်းညီညွတ်ချင်းမရှိရင်ငြိမ်းအေးချင်းငြိမ်းအေးချင်းမရှိရင်ချမ်းသာခြင်းလဲချမ်းသာခြင်းမရှိရင်လွတ်မြောက်ခြင်းလဲဘယ်တစ်ချက်ရှိသွားပြီ၄ချက်
ငါဝီဇိကိစ္စပါတယ်လေသူကမှန်တာလို့လို့ဟိုကမှန်တာလို့လို့ဟိုအဖွဲ့ကပဲမှန်တာလို့လို့ဒီအဖွဲ့ကလည်းဟမ်ဘာဝီခွဲလို့ဝီခွဲရမှာဒီဘက်ကမဲဆွဲရင်ဒီဘက်ပါပါဟိုဘက်ကလာတော့ဟိုဘက်ကလာအင်းဟုတ်တာပဲเนาะအဲ့ဒါလည်းဟုတ်တာဒီဘက်ပြောဒီဘက်အပြောကောင်းတဲ့နောက်ပါပါသောပါလာယုံကြည်ချက်ခိုင်ခိုင်မာမာပန်းတိုင်တိတိကြကြအဲ့ဒါဝေစီကိစ္စသမားတွေဖះပေါ်မှာလဲစင်ကြယ်တဲ့ယုံကြည်ချက်ရှိတောင်ပြုံးပွဲလူစီနေတာအဖြေပေါ်ဗျာသောပါလာအတုမရှိမြတ်စွာဘုရားရှိပါတယ်ဆိုမှနောက်ကအတုမရှိတဲ့သားတဲ့ဟာတွေကတပုံကြီးဖြစ်တယ်ဟင်သောပါလာဒါတော့အခုခေတ်အခြေအနေနဲ့ကိုဟာကိုကိုစိတ်ကလေးနဲ့ကိုသာနှိုင်းရှင်ပြီးတော့ကြည့်တော့ဝီဇီကိစ္စရှိနေတဲ့ပုံကိုဒီပါဆုပ်ရုပ်တော့မှာအမှန်လမ်းမှန်ကိုသိနိုင်ပါဦးမလားမသိနိုင်တော့ဘူးဒါဖြစ်ရင်ဘယ်နှချက်ရှိသွားလဲ6ဒေါမနတပါတယ်အလုံးမကြတဲ့စိတ်တွေကိုတရားနာနေရင်ဥစဉ်ကယောဂီတွေကိုအမြဲတမ်းသင်ဘူးတယ်ဝိပဿနာတရားပဲနာနာဒါနသီလတရားပဲနာနာဘယ်တရားနာနာကိုယ်အကြိုက်နဲ့မကြိုက်နဲ့ပါတယ်ဓမ္မကိုဓမ္မအတိုင်းလမ်းမှန်သိအောင်ကြိုးစားမလိုရမလဲလမ်းမှန်သိအောင်ကိုယ်အကြိုက်နဲ့ကြိုက်ဖို့လိုသလားအတူတူလာပြောတယ်ဦးစင်းကိုအရှင်ဗျာရှင်ဗျာတရားတွေဒီလိုတော့တိတ်ကြိုက်တာဒီလိုတော့ဒါမျိုးမှကြည့်တယ်ဟုတ်သေးပါဦး तू อ่ะတရားသိတာမဟုတ်ဘူးဒီပုဂ္ဂိုလ်ရဲ့အပြောနဲ့ဒီပုဂ္ဂိုလ်ရဲ့ဟန်ကိုကြိုက်နေတာဒီလိုပြက်ပြက်သားသားပြောမှဒီလိုပုဂ္ဂိုလ်မျိုးမှဆိုတော့ तू တရားမြင်တာဟုတ်ရလားမဟုတ်ဘူးဒီပုဂ္ဂိုလ်က तू အကြိုက်မပါတော့ဘူးဆိုရင်ချက်ချင်းရန်သူဖြစ်သွားမှာရှင်းလားဒီနေ့ဦးစင်းတို့လက်တွဲပြီးသာသနာပြုနေတဲ့ပုဂ္ဂိုလ်တွေရှိတယ်လက်တွဲပြီးတော့ပရိဒတ်လုပ်ငန်းတွေကိုလုံနေတယ်လူတွေလူပုဂ္ဂိုလ်ရှိတယ်လို့ယဟန်ပုဂ္ဂိုလ်တွေလည်းရှိတယ်သူတို့အကြိုက်နဲ့ကြိုက်နေရင်တော့ okay ပဲအဲသူအကြိုက်မလိုက်တော့ဘူးဆိုရင်ချက်ချင်းပါဖြစ်သွားရန်သူဖြစ်သွားတာရန်သူပြောင်းယုံပြောင်းတာမဟုတ်ဘူးရန်သူဖြစ်ပလိုက်အလကားကောင်ဟာသဘောပါလားအခုပဲကယ်တင်ရှင်ခဏနေပဲဖြည့်ဆည်းတဲ့လူဖြစ်သွားပြန်သဘောပါလားဒါဖြင့်ဒေါမနတအရေးကြီးမကြီးဒေါမနတဆိုတာအလိုကြလို့ဖြစ်တာလားအလိုမကြလို့ဖြစ်တာအလိုမကြဆိုတာဘယ်သူအကြိုက်နဲ့မကြိုက်တာအဲ့တော့လောကအမှန်တရားရှာနေတဲ့လူကကိုယ်အကြိုက်နဲ့ရှာမှလားအမှန်သိအောင်ကြိုးစားအားလုံးကျေနပ်တယ်နော်ကောင်းပြီနံပါတ်9မိမိမှာညစ်နွမ်းတဲ့စိတ်ဗာစိတ်တဲ့ညစ်နွမ်းတဲ့စိတ်ယုံမာတဲ့စိတ်ကောက်ကျစ်တဲ့စိတ်ကိုယ်မှာရှိမရှိစဉ်းစားဖို့လိုအပ်မလို့อ่ะဘု து ကိုဘု து စစ်စေးရဘယ်နှချက်ရှိကိုယ်မှာညစ်နွမ်းနေတဲ့စိတ်ညစ်နွမ်းနေတဲ့တောကဖြစ်နေတဲ့ပရိဒေဝဖြစ်နေတဲ့ဆိုတဲ့ပုဂ္ဂိုလ်ကအမှန်ကိုသိပါအောင်မလားဟမ်ပူပင်တောကတွေရောက်နေတဲ့ပုဂ္ဂိုလ်ကအမှန်ကိုသိအောင်မလားအမှန်အမှန်ဆုံးဖြတ်နိုင်အောင်မလားဟုတ်ပြီနော်မိမိစိတ်ဒီလွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါជីជីလင်းလင်းရှိရလားမရှိရလားဆိုတာဘု து ကိုဘု து စစ်ဆေးရမှာဒါဖြင့်ကိုယ်မှာတောကတွေဖြစ်နေတာပရိဒေဝဖြစ်နေတာပူပင်ចောင်းကြတွေနဲ့နေလေးရှိတဲ့လူလားပူရင်ចောင်းကြကင်းတဲ့လူလားလို့ဘု து ကိုဘု து စစ်ဆေးရမှာအခုတချို့ရှေ့ဘူးနောက်ဘူးတောင်ဘူးမြောက်ဘူးပူရတဲ့လူတွေရှိမရှိအမြဲတမ်းပူပြီးနှုတ်ကနေပြစ်တော့အိမ်မှာလုံနေတဲ့လူတွေအဲ့ပုဂ္ဂိုလ်မှာတရားသိမလားသူမှတိုးတက်မလားဆုတ်ယုံမလားအမြဲတမ်းသူပူလောင်နေတာရှင်းမလားဟဲ့ဒီတော့ပူလောင်ခြင်းတရားသည်လဲကို့မှာမွေးမြူထားရမှာလားမောင်းထုတ်ပြရမှာကျင်းတဲ့နော်ဘယ်နှချက်ရှိခုနှစ်ချက်ရှစ်မိမိမှာ
တရားနဲ့ဝမ်းမြောက်တဲ့စိတ်နဲ့နေတဲ့အချိန်နဲ့ဝမ်းမြောက်မှုကင်းနေတဲ့အချိန်ဘယ်တင်းကများတယ်လဲလို့ကိုကိုကိုစေရဥမာတရဏဂုံလေးဆောက်တီလို့စိတ်ထဲမှာကြည်နူးနေတဲ့အချိန်ပိယိတ်ကြီးဆက်သုပ်ရွတ်နေလို့ကြည်နူးနေတဲ့အချိန်မေတ္တာပို့နေလို့ကြည်နူးနေတဲ့အချိန်ရှိမရှိအဲ့လိုကြည်နူးနေတဲ့အချိန်နဲ့သူတစ်ပါးတောင်ကြီးမြောက်ကြီးအတင်းပြောလျှောက်ပြောနေတဲ့အချိန်နဲ့ဘယ်တင်းကများတော့ဘုသူကိုဘုသူဆေးရမယ်အခုတို့ဗုဒ္ဓဘာသာဝင်နေတိုင်းဖျားကြတော့သလားအဲကြတော့တယ်တနေ့ဘယ်နှစ်ကြိမ်တော့အနှစ်ကြိမ်နှစ်ကြိမ်ကဲနှစ်ကြိမ်အားလုံးပြန်မြပေါ့ every 3ကြိမ်သမားလဲနည်းနည်းလိုက်လိုက်လျော်လျော်လို့လိုက်တစ်ကြိမ်လျှော့ပေးနော်တစ်ကြိမ်နဲ့ကြတော့တယ်လူကလဲဟိုနှစ်ကြိမ်တိုးဖြစ်အောင်လုပ်လိုက်အဲတော့အနည်းဆုံးဘယ်နှစ်ကြိမ်နှစ်ကြိမ်ဆိုတော့တစ်ကြိမ်မှတနာကြီးပြဟုတ်ပလားဟဲ့ဆိုတော့တနေ့မှဘယ်နှစ်နာရီရှိတော့20နဲ့၄နာရီ24နာရီမှာဖျားကြတော့နေတဲ့ချိန်ကကျန်တဲ့22နာရီပါလို့သဘောပါလားဓမ္မပီတိဆိုတာတရားနဲ့နေတဲ့ချိန်နဲ့တရားနဲ့မနေတဲ့ချိန်ဘယ်တင်းကများသလဲလို့ဘယ်သူကိုဘယ်သူဆေးရကောင်းပြီနံပါတ်၉မိမိစိတ်ငြိမ်းအေးနေတဲ့ချိန်နဲ့ငြိမ်းအေးမှုမရှိတဲ့ချိန်ဘယ်တင်းကများသလဲလို့ဘာလို့ကိုငိမ့်စိတ်ငိမ့်အောင်ဆိုတာသမထဘာဝနာဝိပဿနာဘာဝနာအာမထုတ်ပဲနဲ့ရမှာလားမရပါဘူးဗျာဟင်ခုဦးစင်းသူတော်ကောင်းတို့သင်ထားဘူးတဲ့ဥစ္စာဒဏပေါ်ပြေဝခြင်းရှားပါခြင်းရဲ့အကြောင်းရင်းကဘာလဲအကြောင်းရင်းကဘာလဲဥစ္စာဒဏပေါ်ခြင်းရှားခြင်းရဲ့အကြောင်းရင်းကဟုတ်ပြီအနေရကင်းဘေးရှင်းခြင်းအနာကင်းခြင်းရဲ့အကြောင်းရင်းကဟုတ်ပြီကိုစိတ်နှစ်ပါးချမ်းသာခြင်းရဲ့အကြောင်းရင်းကကိုစိတ်ငြိမ်းအေးမှုရှိမရှိဆိုတာဘယ်သူကိုဘယ်သူစစ်ဆေးရလဲဒါဖြင့်ငါတမာရီတီးပြီးတော့စိတ်ငြိမ်းချမ်းပြီးတော့တနေ့တနေ့မှာဗန္ဒနာကြီးနေနိုင်တယ်လဲဘလောက်နေနိုင်တယ်လဲလို့ဘယ်သူကိုဘယ်သူစစ်ရလဲစိတ်ငြိမ်းချမ်းတည်ငြိမ်မှုမရှိတဲ့ပုံကမှညင်ညွတ်ခြင်းရောရှိမလားသူကဘာဆုပ်ယုပ်လဲတရားဆုပ်ယုပ်နေရင်သူ့မှာအမြင်လဲကျင်လာမယ်ဟုတ်ပြီနော်အမြင်လဲကျင်းလာမယ်ဘဟုတုတ္တလည်းနင်းလာမယ်ဒီတော့သူဆုံးဖြတ်จิตတွေမှန်စရာအကြောင်းဒါဖြင့်တမာတိငြိမ်းအေးမှုဟာလိုအပ်မလိုအပ်အဲ့ဒါနံပါတ်ဘယ်လောက်လဲနံပါတ်9နံပါတ်30ယုံနံဓမ္မသင်္ခါရတရားတွေပေါ်မှာငါထိုးထွင်းပြီးတော့မြင်နိုင်တဲ့ပညာအဓိပညာရှိပြီလားလို့ဘုသူကိုယ်စစ်စရာအဲ့တော့နောက်ဆုံးချက်အဓိပညာဆိုတာအခုတော်ကောင်းတို့မှာကိုးကွယ်စရာစိက္ခာစရာယရဏဘဏပါဖရာတရားတန်ခါအပြင်ကိုးကွယ်စရာတပါးသောကိုးကွယ်စရာရှာဖို့လိုသေးလားကိုးကွယ်စရာရောရှိသလားကိုးကွယ်စရာယရဏဘဏပါဘာတွေလဲဖရာယရဏတရားယရဏတန်ခါယရဏယရဏမြတ်သုံးပါးမှလွဲ၍တခြားကိုးကွယ်စရာရှာဖို့မရှိတော့ဘူးဆိုတော့အဓိပညာလိုအပ်မလိုအပ်သတ္တဝါတွေယက်တည်နေဆိုတာကံကံဤအကျိုးကောင်းတာလုပ်ရင်မကောင်းတာလုပ်ရင်ဘယ်သူမပြုတ်ဘယ်သူပေါ်မှာမူတည်တာလဲအဲ့တော့ကိုယ်ပေါ်ကိုယ်တိုင်ကိုယ်တန်တန်မှာတရားတွေဆုပ်ယုပ်နေရင်ဒီပုဂ္ဂိုလ်မှာငြိမ်းချမ်းခြင်းချမ်းသာခြင်းလွတ်မြောက်ခြင်းဒီတော့အကြောင်းအမှန်အကျိုးအမှန်ကိုပညာနဲ့ပိုင်းခြားသိဖို့လိုအပ်မလိုအပ်ကိုယ်မှအမှန်ကိုသိတဲ့ပညာတိုးတက်နေသလားဆုပ်ယုပ်နေသလားလို့ဘယ်သူကိုယ်ဘယ်သူစစ်ဆေးရအားလုံးပဲတစ်ချက်ဒီဆယ်ချက်ကိုကိုယ်တန်တန်မှာစစ်ဆေးကြည့်ရှုပြီးတော့ပယ်သင့်တာကိုဆောင်းသင့်တာကိုဆောင်းနိုင်မှတရားမဆုပ်ယုပ်တဲ့ပုဂ္ဂိုလ်ဖြစ်မယ်အဲ့တော့လောကမှာတရားဆုပ်ယုပ်ခြင်းလောက်ကြာရှုံးတာနိမောနာဒါဖြင့်ဘာမဆုပ်ယုပ်ဖို့ကြိုးစားဒါကြောင့်မလို့ရှေးဆရာတော်ကြီးများဆုံးမခဲ့တာရှိတယ်ဘယ်သူတရားပြက်ပြက်အဲ့ဒါဘာမဆုပ်ယုပ်အောင်ညွန်ခဲ့တာဒါဖြင့်မိမိရဲ့ကာယကံမိုစီကံမနောကံကိုအမြဲတမ်းစစ်ဆေးဖို့လိုအပ်မလိုအပ်နံပါတ်၁ဘာစစ်ဆေးမလဲအဘိဇ္ဇာရှိမရှိဘာရှိမရှိအဲ့တော့အဘိဇာနဲ့နေတဲ့အချိန်များလားအဘိဇာကင်းတဲ့အချိန်များသလားလို့ဘု து ကိုဘု து စစ်ဆေးမယ်။နှစ်ဟုတ်ပြီသုံး
ချိနာမိတ်တ၄ဩဒိသ၅ဝိဇိကိစ္စဟုတ်ပြီ၆ဒေါမနတသာရုသာရု9အဲဘိမညင်နွမ်းခြင်းစိတ်ညင်နွမ်းခြင်းဆိုတာတောကပရိဒေဝတွေနဲ့ပူဆွေးနေရတဲ့အချိန်ငိုကြွေးနေရတဲ့အချိန်မရှိဘူးလားဟုတ်ပြီ၈ဟင်တရားနဲ့ဝမ်းမြောက်တဲ့စိတ်ပါတယ်လေအခုတော်တော်မှာတော်တော်ကောင်းလို့ပါပီတိသောမနတမရှိဘူးလားပီတိဆိုတာဘာပီတိတော့တရားနဲ့ကြောင့်တရားနဲ့ပီတိဟုတ်ကလားဖះအာယုံပြုတရဏဂုံတည်ရင်တရဏဂုံပွားများခြင်းဗုဒ္ဓနုဒ္ဓတိပွားများရင်နဲ့ပီတိဖြစ်နိုင်မဖြစ်နိုင်တရားအထုတ်ရင်နဲ့ပီတိရနိုင်မရနိုင်အဲ့တော့တရားအထုတ်တယ်ဆိုတာလေကိုယ်လုံနေတဲ့ကာယကံဝစီကံမနောကံမနောကံကိုအပြစ်ကင်းအောင်အားထုတ်နေပြီဆိုရင်သူ့မှာဓမ္မပီတိတွေရနိုင်မရနိုင်အဲ့တော့ဓမ္မပီတိဘယ်လောက်သုံးဆောင်ခံစားဘူးပြီလဲလို့ဘသူကိုဘသူစစ်ဆေးရကျင်းရတယ်နော်ဒီနေ့ပထမအဦးဆုံးညီညွတ်ဖို့အမျိုးသားနေ့အမျိုးသားညီညွတ်ရေးရဖို့အတွက်တရားဘာနှပါလို့အခုနံပါတ်၈တရားနဲ့ဝမ်းမြောက်မှုရှိအောင်ကြိုးစားဖို့လိုအပ်မလိုအပ်၉ငြိမ်းအေးတဲ့စိတ်ကိုငြိမ်းအေးတဲ့စိတ်သမာဓိတည်ကြည်မှုနဲ့ဘလောက်နေနိုင်ပြီလဲလို့ဘုသူကိုဘုသူစစ်ဆေးရမယ်။တည်ငြိမ်ငြိမ်းအေးတဲ့ပုဂ္ဂိုလ်မှာအမှန်တရားကိုဆုံးဖြတ်လို့ရမှညီညွတ်ချင်းကိုတည်ဆောက်နိုင်တာ။သမာဓိမရှိတဲ့လူမှငြိမ်းချမ်းချင်းတည်ဆောက်လို့သဘောပါသလား30အဲယုံနာဓမ္မသင်္ခါရအမှန်တရားတွေကိုသိတဲ့အဓိပညာခိုင်မြဲသောပညာလိုအပ်မလို့အပ်တို့မှာဖရာတရားသံဃာအပြင်ကိုယ်ွယ်စရာရှာစရာအဲ့တော့လောကမှာကို့အတွက်အားထားစရာသည်သီလသမာဓိပညာသိခသုံးရမှတပါအားထားစရာအမှန်မရှိဘူးလို့ပိုင်ပိုင်နိုင်နိုင်သိထားတဲ့ပုဂ္ဂိုလ်သည်ဆုတ်ယုတ်စရာအကြောင်းဘာမဆုတ်ယုတ်ရောအဲ့လိုတရားမဆုတ်ယုတ်ဖို့အချက်ဆယ်ချက်ပြည့်စုံဖို့အတွက်နံပါတ်၁မကြားနိုင်ရဘူးသေးတဲ့တရားတွေကိုကြားနိုင်ရကြာနာဘူးအောင်အားထုတ်ရမယ်။နိနာဘူးပိသားတရားတွေကိုမှတ်မိအောင်အားထုတ်ရမယ်။ဟုတ်ပြီလား။ဒါကြောင့်ဦးစင်းကနာလဲနာနိုင်ကြပါစီ။နာတဲ့အတိုင်းလဲသိကြပါစီ။သိတဲ့အတိုင်းလဲကျင့်နိုင်ကြပါစီလို့မပြောဘူးလား။ဒါဖြင့်နံပါတ်1တရားမဆုတ်ယုတ်တဲ့ပုဂ္ဂိုလ်ဖြစ်အောင်နာပိသားတရားကိုအံသိနိုင်မြင်နိုင်ကျင့်နိုင်အောင်ကြိုးစားဖို့လိုအပ်မလိုအပ်တော့ဟင်ဟေးကိုကိုတိုင်းတရားကိုကြင့်ကြံပြီးတရားရတာကိုထိတွေ့ခံစားဘူးအောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့ဒီလိုကြိုးစားနေတဲ့ပုဂ္ဂိုလ်တရားရတာသိအောင်သီလရတာသိအောင်သမာဓိရတာသိအောင်ပညာရတာသိအောင်အားထုတ်နေရင်ဆုတ်ယုတ်เสียအကြောင်းလေးအေးခုခင်ဗျားတို့မက်ကိုသိပြီဟုတ်နိဗ္ဗာန်တူကိုယ်တိုင်မြင်ဘူးလားမြင်သေးရင်အားထုတ်ဖို့လိုအပ်မလို့อ่ะသူများအသက်တတ်ချင်းမှရှောင်ချင်းကြီးရဲ့အကျိုးကိုယ်တိုင်သိပြီလားအဲ့ဒါလိုတယ်မှုသားပြောချင်းမှရှောင်ချင်းကြီးရဲ့အကျိုးဘယ်သူကိုယ်တိုင်မသိอ่ะတရားအကြောင်းသိဖို့ဆိုတာအဲ့ဒါမှုသားစင်ကြယ်အောင်စူးစမ်းလိုက်ပြီဆိုတာနဲ့ကိုမဩဘာတွေတိုးတက်လာသလဲဘာတွေငြိမ်းချမ်းလာလဲမှုသားပြောတဲ့လူကဒီမှုသားနောက်ကမှုသားပေါ်မှာဆိုးတဲ့အတွက်အလိမ်ပေါ်မှာဆိုးတဲ့အတွက်ထက်ခဆိုးရင်ကြောင်းကြတွေနဲ့လိမ်မလဲရဘူးလားအခုမှုသားကင်းလိုက်တာနဲ့နောက်ထပ်အဲ့ဒီကိစ္စတွေမရှိတော့ငြိမ်းအေးမှုမရှိဘူးလားလွတ်မြောက်ခြင်းရောဘသူကဘယ်လိုပါပြောခုမှခေါင်းချင်းဆိုင်ပြုတ်အတင်းပြောနေတယ်ဆိုတော့ကိုအတင်းပြောတယ်လို့ပူစရာဘာလို့ဆိုကိုမဟုတ်တာလုံမထားရင်ပူစရာအဲ့တော့တရားမဆုတ်ယုတ်အောင်အချက်ဘယ်နှချက်လေးချက်ပင်မအချက်ကဘယ်နှချက်လေးချက်တစ်ကမကြားဘူးသေးတဲ့တရားကြားဘူးအောင်နှစ်ကြားဘူးဒီပါတရားကိုအဲမမေ့မေ့ရောအားထုတ်နိုင်အောင်သုံးတရားရတာကိုကိုယ်တိုင်သုံးဆောင်ခံစားနိုင်အောင်လေးမသိသေးတဲ့တရားကိုကိုယ်တိုင်သိအောင်အားထုတ်ဖို့လိုအပ်မလိုအပ်အဲ့ဒီစိတ်တွေနဲ့သာသူတော်ကောင်းတို့ခုနကအဘိဇာပြာပါဒထိနာမိတ်တာဥဒိသဝီစီကိစ္စဆိုတဲ့တရားတွေကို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 စစ်ဆေးနေမယ်ဆိုရင်ဆုတ်ယုတ်เสียအကြောင်းအဲ့တရားမဆုတ်ယုတ်ရင်ညီညွတ်ချင်းရနိုင်မရနိုင်
ทุกขตังกัตตาตามะกิทุกขเมียงาพะยาเยตะเบกะตาวะกะอป้องโตติตังกัตตางาพะยาอิอะซ้องมาไดตะญีตะญุแท้จิตณีจะเยทุกขซินเยมะละชันตาเออพระพุทธตาวะกะอาลุญีญุพุโลอะมะโลอะบาญียะมาเตียาเนี่ยจิตเนี่ยตีละตมาริปัญญาไตขะญีญุพุโลอะมะโลอะญีญุชิไม่ရှိเบ้เนี่ยชันตาจิงငြိမ်းချမ်းခြင်းဆိုတာရနိုင်ပါမလားဒါဖြင့်ဘာနဲ့ညီရမလဲတရားနဲ့ညီရမလဲဘာနဲ့ညီရမလဲဒုက္ခသံဃာတသမဂိသမဂ္ဂာဏံတဘောဒုက္ခောတဲ့ညီညွတ်ချင်းတဲ့ချမ်းသာတဲ့တရားလက်ညီညွတ်တယ်ညီညွတ်တယ်ဆိုတာဘာနဲ့ညီမလဲလူတွေညီနေတာပြောတာလားအေးဘာညီရမလဲအားလုံးမှာချင်းချမ်းတဲ့တရားညီညွတ်ဖို့လိုအပ်မလိုအပ်ဒါဖြင့်သူများအသက်သက်ချင်းကရှောင်သိမ့်မရှောင်သိမ့်သူများဥစ္စာခိုးခြင်းကရှောင်သိမ့်မရှောင်သိမ့်သူများသားမယားပြစ်မှားခြင်းကရှောင်သိမ့်မရှောင်သိမ့်မူသားပြောခြင်းကြံသားသောစကားပြောခြင်းတိမ်ဖြင်းပေါ်ပြစ်သောစကားပြောခြင်းကုန်းတိုက်သောစကားပြောခြင်းကတည်ရည်တည်ရည်တောက်သုံးခြင်းမှရှင်းတယ်နော်အဲ့လိုကိုခြင်းတရားတွေညီလာပြီဆိုရင်မညီညွတ်เสียအကြောင်းဒီနေ့ညီညွတ်ချင်းကင်းနေတာဘာဆုပ်ယုံနေလို့အားလုံးသဘောပေါက်ပြီလားဒါဖြင့်ဘာမဆုပ်ယုံမှညီညွတ်မလဲဒါဖြင့်ဘ누구ကိုဘ누구စေရမလဲဒီနေ့နားလိုက်တဲ့တရားကသူများလက်ညှိုးထိုးပြီးဝေဖန်မို့လားကိုကိုကိုစစ်ဆေးဖို့အေးအဲ့ဒါရှင်သာရိပုတ္တရာကိုရောမြတ်ကြီးကပြောတယ်ငါရှင်တို့တဲ့သူတစ်ပါးအစိတ်အကြံကိုသိခြင်းမသိခြင်းဟာငါရှင်တို့အတွက်အရေးကြီးတဲ့အလုံးမဟုတ်ဘူးတဲ့ဘ누구စိတ်ဘ누구သိရကိုယ်စိတ်မှာအဘိဇာတွေများနေသလားပြာပါဒတွေများနေသလားထိနာမိတ်တာတွေများနေသလားဥဒိစ္စတွေများနေသလားဝီစီကိစ္စတွေများနေသလားဒေါမနတာတွေများနေသလားတရားရတာခံစားမှုရလားလို့ဘု து ကိုဘု து စစ်စေရမလဲကိုငိမ့်စိတ်ငိမ့်ရှိရလားလို့ဘု து ကိုဘု து စစ်ရမလဲကိုကိုကိုစစ်ပြီးပြင်နိုင်ရင်ညီညွတ်မှုရနိုင်မရနိုင်အာလုံးကျေနပ်သလားအဲ့တော့တရားဆိုတာနာပြီးရင်မှတ်ထားမှလားမေ့ပြမှတ်ထားပြီးတော့အိမ်မှာတစိမ့်စိမ့်စဉ်းစားဟုတ်ပြီတော့ကျင်းနတ်မှသဘောတူမှမနဲ့ပြန်ညရွာခဲ့ကြဟုတ်ပလားဟဲ့အဲ့တော့အားလုံးညီညွတ်ချင်းမရပဲနဲ့ငြိမ်းအေးချင်းဆိုတာငြိမ်းအေးချင်းမရပဲနဲ့ချမ်းသာချင်းဆိုတာချမ်းသာချင်းမရပဲနဲ့လွတ်မြောက်ချင်းဆိုတာဒါဖြင့်ပထမဘာလုပ်ဖို့လိုညီညွတ်ဖို့ဘာလုပ်ဖို့လိုလဲဘာနဲ့ညီရမလဲတရားမှလည်းဆုပ်ယုပ်သောတရားလားမဆုပ်ယုပ်သောတရားမသူတော်တရားလားသူတော်တရားလားအဲ့တော့သူတော်ကောင်းတရားမဆုပ်ယုပ်အောင်ကြိုးစားပြီးနေကြမယ်ဆိုရင်ညီညွတ်ချင်းကိုရနိုင်မရနိုင်ကျင်တတ်သလားဒါဖြင့်အမျိုးသားနေမှာပြည်တော်စုနေမှာညီညွတ်ချင်းတရားအနေနဲ့မဆုပ်ယုပ်အောင်တရားမဆုပ်ယုပ်အောင်ကြိုးစားကြဖို့ဦးစင်းကမှာကြားရင်းနဲ့ညီညွတ်ချင်းကိုတည်ဆောက်နိုင်ကြမှသာလျှင်လွတ်မြောက်ချင်းငြိမ်းချမ်းချင်းကိုရနိုင်မယ်လို့ဒီနေ့ညမှတ်ကြဟုတ်ပလားဟဲ့အဲ့တော့တတိထာဘု து ကိုဘု து ကြည့်ရမလားဘု து ကိုဘု து စေ့ရမလားဒီနေ့မှာလိုက်တဲ့တရားတွေကဘု து ကိုဘု து ကြည့်ဖို့လို့ကြည့်တော့နောက်ဆုံးကြည့်တော့ယုတ်တရားနဲ့ခန္ဓာဘယ်နှပါကိုခင်ဗျားတို့ခန္ဓာမြဲသလားမမြဲဘူးလားကိုပိုင်သလားမပိုင်ဘူးလားအဲ့ဒီမမြဲသောခန္ဓာချမ်းသာသလားဆင်းရဲသလားဖြစ်ပြီးတော့ကဲဖြစ်ပြီးပြတ်တာပါသစ္စာတိတဲ့ဉဏ်ကသေတာကနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကဲ့အေးဤကဲ့သို့သစ္စာ၄ချက်တစ်ပြိုင်တည်းကဲ့မှသာလျှင်တန်တရားဝတ်တွင်းကလွတ်ကင်းနိုင်မှဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆသောတတိမလျှော့သောဇွဲလုံးလာကိုဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ခင်တရားဆုပ်ယုပ်သူတွေမဖြစ်အောင်調査じゃるといとんにね、なじゃぞ。